မဟာမိတ်တွေရဲ့ကျွန်တော်ဒီတွန်ပြန်ပြသမှုတွေပါတာဖြစ်တယ်ပေါ့နော်ဒါတို့ရဲ့ဒီကုညီဆောင်ရွက်ပေးမှုတွေပါတာဖြစ်တော့ဒါတွေလည်းကျွန်တော်အကောင့်ကနေဆက်ပြီးရှင်းဆက်နိုင်တာလည်းအများကြီးပါเนาะကျွန်တော်တို့ပို့ပြီးတော့လည်းကျွန်တော်ဒီစီရေးအချိန်တွေပို့ပြီးတော့တိုးတက်လာပြီဆိုတဲ့အနေအထားမှာရှိတယ်ဆိုတဲ့အကြောင်းလေးပြောကြားလို့ပဲပြန်အောင်ချုပ်ပြောရရင်เนาะသခိုင်းရဲ့ကျွန်တော်မကွေးရပါဆိုရင်เนาะသခိုင်းတိုင်းတော့တတိုင်းလုံးလေးပါပါစုံမထားနိုင်ပါပြီကျန်နေတဲ့ရန်သူရဲ့အမာဆုံးနေရာတွေကျွန်တော်တိုက်ခိုက်နိုင်ဖို့အတွက်လည်းကျွန်တော်ပြင်ဆင်မှုတွေလုပ်နေတယ်တော်လိုင်းရေးရဘသူတူတူရောက်ရဲ့မူပိုင်မဟုတ်ပါဘူးပြီးတော့တော်လိုင်းရေးမှာဘသူကပုံအရေးကြီးလို့ပြောရင်အားလုံးကပုံအရေးကြီးပါတယ်ကားတစ်စီးကားတစ်စီးမှာဘင်းလေးဘင်းဘင်းကပိုရေးကြီးဆိုကျွန်တော်ရွေးလို့မရပါဘူးတပိတ်ပေါ့ရင်ကျွန်တော်ကားတစ်စီးလုံးဟိုကျွန်တော်ဒုက္ခရောက်သွားတဲ့နေရာနေတာမျိုးရှိရပါတော့ဒါကြောင့်မို့လို့ဟိုကျွန်တော်ဘယ်သူကပိုရေးကြီးဆိုပြန်ရမှာမဟုတ်ဒီဒေါ်လာရေးမှာဘလိုဟန်ချက်ညီပူပေါင်းနိုင်ပါလဲဆိုတာမျိုးတွေကိုကျွန်တော်တို့အဲဒီဟိုဘာတော့ဒီဖော်ထုတ်ပြီးတော့ဆောင်ရွက်ကြမယ်ဒီအားမျိုးဖြစ်ပါတယ်ပြုလုပ်တဲ့ဘောနော်ဒီ program လေးကတော့ဒီလက်ရှိတော်လိုင်းရဲ့အချိန်အားကောင်းမှုအခြေအနေတွေကိုပြည်သူတွေကသိကျင်နေကြတယ်လို့ထင်ပါတယ်ပြည်သူတွေကပုံမှန်ဆိုရင်တော့ social media တွေကနေသိရှိရပေမဲ့ပြည်သူတွေအနေနဲ့တရားကွဲပြားစွာသိရှိပြရခြင်းမျိုးမဟုတ်ပါဘူးဒါကြောင့်ပြည်သူတွေကသူတို့ယုံကြည်အားကိုးထားတဲ့သူတို့ရွေးချယ်တင်မြှောက်ထားတဲ့သူတွေရဲ့အတန်ကိုပို့ပြီးတော့လေးနက်ထားမျှော်လင့်ကြပါတယ်ဒါကြောင့်ပဲ NSC ကပြုလုပ်တဲ့ဒီ program လေးကနေဒီလိုသိကျင်နေတဲ့အရာတွေကိုမြို့သားညီညီအစိုးရကာဝေးဝန်ကြီးဌာနမှအတွင်းဝင်ဆရာကိုနိုင်ထွအောင်ကနေပြီးတော့မှဖြေကြားပေးတော့မှဖြစ်ပါတယ်။ဟုတ်ကဲ့ဆရာကြီးကပထမအနေနဲ့ပေါ့နော်ဒီမဟာမိတ်ညဝေနဲ့ပူးပေါင်းပြီးတော့စစ်တေသားတွေဖွဲ့စည်းထားပုံကိုပြည်သူတွေအရွယ်ကူနားလည်အောင်ပေါ့ဂျင်းအောင်လေးရှင်းပြပေးပါအောင်ဆရာကြီး။ဟုတ်ကဲ့ပါပထမဆုံးအနေနဲ့ပေါ့နော်ဟိုကျွန်တော်တို့ရဲ့ဒီမိန့်ခွန်းနဲ့ပြင်ပြင်ပြေကုချ်ပန်ကြီးကိုစီစဉ်နေတဲ့သူအားလုံးကိုလည်းကျေးဇူးတင်နေဆိုတဲ့အကြောင်းပြောကြားတော့ပါတယ်ပြီးတော့ဒီဒေါ်လာရေးမှာတော့ချောပါဝင်ခဲ့ကြတဲ့ဒေါ်လာရေးပေါ့လေပြီးဆိုရင်အားလုံးကိုလည်းဒေသဆောင်နဲ့ဥညွတ်ချောင်းပြောကြားတော့ပါတယ်အဲဒီပထမမေးခွန်းဖြစ်တယ်ပေါ့နော်ကျွန်တော်ဒီစစ်တေသားတွေဖွဲ့စည်းပုံဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ပထမဆုံးရှင်းလင်းပြောကြားတော့ပါတယ်အဲကျွန်တော်တို့အဲဒီခေါ်ဝေါ်လေးပေါ့နော်အသုံးလုံးနေရဲ့အနေအထားကလည်းကျွန်တော်တို့ကဟိုဒီမြေပြင်မှာရှိနေတဲ့အနေအထားတော့မဟာမိတ်တွေရဲ့အနေအထားတော့ကျွန်တော်ဒီဖွဲ့စည်းနိုင်တဲ့အနေအထားပေါ်မူတည်ပြီးဖွဲ့စည်းရတာဖြစ်တယ်။တော့ကျွန်တော်ပြောင်းလဲနေတဲ့အခြေအနေပေါ်မှာလည်းမူတည်ပြီးတော့ပေါ့နော်ကျွန်တော်လည်းတန်ရုံးကြီးတွေဖြစ်အောင်လည်းဆောင်ရွက်ရတာမျိုးဖြစ်တယ်။အဲနောက်ပြီးကျွန်တော်တို့ပေါ့နော်ဒီအဲဖွဲ့စည်းပုံနဲ့ပတ်သက်တဲ့ရှင်းလင်းမှုတွေလည်းလုံခြုံရေးဆိုင်ရာကိစ္စရပ်တွေနဲ့ဆိုတော့ဒီတချို့နိုင်ငံမှာအခြေယူပြီးတော့မှထုတ်ပြန်ရတဲ့ပြည်ရှိတော့ဒါကိုပြည်သူတွေရောလေ့လာတယ်တချို့ပါပေါ့နော်ဒါအနေငယ်ရှုပ်ထွေးမှုဖြစ်တယ်ဆိုတဲ့အနေအထားမျိုးကိုကျွန်တော်တို့ဒီအဲတွေ့ရမြင်ရသိရပါတယ်။အဲဒါကြောင့်လည်းဒီခုနေခွင့်မေးပြီးတာဟုတ်တယ်အမတန်ကောင်းပါနဲ့ဒီမှာတခုလို့ပြောချလိုပါတယ်ကျွန်တော်တို့ကတော့ဒီပထမဆုံးစစ်ဒေတာနဲ့စစ်တိုင်းဆိုတဲ့အတော်တော်လေးအဲကျွန်တော်တို့ဒီအရှင်းလေးပြောချလိုပါတယ်ကျွန်တော်ဒီ PDF ဒီအကြည့်ပဲပေါ့နော်ကျွန်တော်တို့ဒီအဲဒီဒီတန်ဆိုရင်ကျွန်တော်တို့ကစစ်တိုင်းဆိုပြီးတော့သုံးပါတယ်ကျွန်တော်တို့မှာဒီစစ်တိုင်းအဲသုံးခုရှိပါတယ်ကျွန်တော်ဒီမြောက်ပိုင်းရဲ့ကျွန်တော်တို့ဒီလယ်ပိုင်းရဲ့တောင်ပိုင်းရဲ့ဆိုပြီးတော့ရှိတယ်မြောက်ပိုင်းဆိုတာကတော့ကျွန်တော်တို့ဒီကအဖြစ်တော့စကိုင်းတိုင်းမန္တလေးတိုင်းမန္တလေးနဲ့ဆက်စပ်ဒေတာတွေပြန်နောက်ပြီးတော့ကျွန်တော်တို့ဒီမကွေးတိုင်းဒီလိုပါဝင်နေပေါ့နောက်တစ်ခုကတော့ကျွန်တော်အလဲပိုင်းတိုင်းကတော့အဲရှက်တောင်ဘက်ဒေသတွေနောက်ပြီးတော့ဒီကရင်ပြည်နယ်နဲ့နောက်ပြီးတော့တဝိုက်ဒေသတွေပါဝင်ပြီးတော့ဒီကျန်တဲ့တောင်ပိုင်းကဒေသတွေကတော့ကျွန်တော်တို့အဲတောင်ပိုင်းတိုင်းဆိုပြီးတော့အဖွဲ့စည်းထားရှိတာဖြစ်ပါတယ်။အဲစစ်တိုင်းနဲ့စစ်ဒေသနဲ့ပါကွာလဲလို့မေးရင်တော့အဲစစ်ဒေသဆိုတာကတော့ကျွန်တော်ဒီမဟာမိတ်တွေနဲ့မှာပူးပေါင်းလိုက်တယ်ဆိုရင်အဲကျွန်တော်ဒီစစ်ဒေသလို့ကျွန်တော်ပြောလို့ရပါတယ်။ဆိုလိုတာကတော့ကျွန်တော်ရဲ့စစ်တိုင်းဒေသတွေစစ်တိုင်းနယ်ပယ်ရဲ့နေပေနဲ့တော့ညီစပ်မှုတော့ရှိနိုင်တယ်။သူတော်လေးမစတိုင်းနေပေအပြင်ပေါ့နော်ဒီမဟာမိတ်တွေရဲ့ဒီတာဝန်ယူနေတဲ့အဲကျွန်တော်ဒီမဟာမိတ်တွေနဲ့အဲဒီသက်ဆိုင်တဲ့ဒေတာတွေပါပူးပေါင်းလိုက်တယ်ဆိုတော့ကျွန်တော်စစ်ဒေတာတို့အသုံးလို့ရနိုင်တဲ့ကျွန်တော်တို့ဒီအနေအထားဖြစ်ပါတယ်။စစ်ဒေတာအားဖြင့်တော့တော်တော်စင်မှာတော့အဲကျွန်တော်တို့ဒီစစ်ဒေတာနှစ်ခုတော့တော်တော်စင်မှာတော့ဖွဲ့စည်းထားတဲ့အနေအထားမျိုးရှိပါတယ်။အဲကျွန်တော်ဒီစစ်ဒေတာ1ပေါ့နော်မြောက်ပိုင်းကျွန်တော်ဒီစစ်ဒေတာရှိမယ်။နောက်ကျွန်တော်စစ်ဒေတာ2တောင်ပိုင်းစစ်ဒေတာဆိုပြီးတော့ကျွန်တော်တို့ရှင်းနိုင်ပါတယ်။တိုင်းအဖြစ်ပြောရင်တော့ဒီကျွန်တော်တို့မြောက်ပိုင်းတိုင်းနဲ့ဒီအခြားအစောပေါ်တဲ့မြောက်ပိုင်းမှာရှိတဲ့အမာဘိတ်တွေရဲ့ဆက်ဆက် area ကတော့ကျွန်တော်ဒီစစ်ဒေတာ1မြောက်ပိုင်းလို့ပြောလို့ရတာဖြစ်ပြီးတော့တောင်ပိုင်းစစ်ဒေတာပေါ်တော့ဒီစစ်ဒေတာ2လို့ပြောလို့ရတဲ့နေရာကတော့ကျွန်တော်တို့ရဲ့အလဲပိုင်းတိုင်းရဲ့တောင်ပိုင်းတိုင်းရဲ့ဂျီဒေတာမှာရှိတဲ့အဲကျွန်တော်ဒီမဟာဘိတ်တွေနဲ့ဆက်ဆက်တာပေါ်တော့ကျွန်တော်ဒီစစ်ဒေတာလို့ပြောလို့ရတဲ့အနေအထားမျိုးအဲဖြစ်ပါတယ်ခင်ဗျာအဲစစ်ဒေတာမှာဆိုရင်ဒီကုတ်ကဲမှာပေါ့နော်ကျွန်တော်တို့ဒီအဲအဆင်ဆင်ရှိတဲ့စစ်ဒေတာရှိမယ်နောက်စစ်ဒေတာအကွဲလို့ပြောလို့ရတဲ့အဲကျွန်တော်ဒီ level line သတ်မှတ်မှုတွေရှိတယ်အပြီးရင်တော့ကျွန်တော်တို့ဒီပေါ့နော်ဒီ KI ကုတ်ကဲမှုတွေရှိမယ်ပြီးရင်ကျွန်တော်တို့တရက်တက်ပွဲအဆင်ပေါ့အဲဒီလိုမျိုးကျွန်တော်တို့သွားတဲ့ပုံစံတွေရှိပါတယ်ဒီလိုနေရာမျိုးတွေမှာအဓိကကတော့ဒီ CA ဘိုင်းဆိုင်ရာအဲ level တက်တဲ့ပေါ့နော်ဒီ decision ပေးလို့ရတဲ့
ကွန်ပျူတာတွေနဲ့ပတ်သက်တယ်ဆိုရင်တော့အများအားဖြင့်ကတော့ကျွန်တော်ဒီမဟာမိတ်တွေရဲ့ဆော့ဖို့နဲ့ဆောင်ရွက်နေရဆိုတဲ့အနေအထားမျိုးဖြစ်ပါတယ်ခင်ဗျ။အဲဒါကြောင့်မလို့ကျွန်တော်တို့ကဒီPDF ဒီတဲ့ဆိုရင်ကျွန်တော်ဒီစစ်တိုင်းကိုသုံးတယ်မြောက်ပိုင်းအလဲပိုင်းနဲ့တောင်ပိုင်းဆိုပြီးတော့ရှိတယ်။စစ်ဒေသဆိုတာကတော့ကျွန်တော် PDF များအပြင်ကိုကျွန်တော်မဟာမိတ်တွေရဲ့ကျွန်တော်ဒီပေါ်တော့ဒီစေးဆိုင်ရာဒီပုံပေါ်တဲ့ level တွေပါတယ်ပြီးတော့ဒီစေးဆိုင်ရာဥဆောင်မှုကိုဒီမဟာမိတ်တွေကနေပြီးတော့ဥဆောင်ပြီးတော့ပေးတယ်လို့ပြောလို့ရတယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်။စစ်ဒေသအပြင်တော့မြောက်ပိုင်းစစ်ဒေသ1လို့ပြောလို့ရတယ်စစ်ဒေသဖြစ်မယ်အဲ့ဒါတော့မြောက်ပိုင်းတိုင်းနဲ့ကျွန်တော်တို့ PDF တွေရဲ့ကျွန်တော်ဒီမြောက်ပိုင်းတိုင်းနဲ့ပေါ်တော့မဟာမိတ်ဆက်ဆက်နေရာများပါမှာဖြစ်ပြီးတော့အလဲပိုင်းတိုင်းရဲ့တောင်ပိုင်းတိုင်းရဲ့ဟုတ်ကဲ့ကျွန်တော်ဒီပူပေါင်းပြီးတော့ကျွန်တော်တို့ဒီမဟာမိတ်များရဲ့ပေါ့နော်ဒီသက်ဆိုင်တဲ့နေနေတွေပါပေါင်းတယ်တော့မဟာမိတ်များရဲ့ဈေးဆိုင်ကိုဆောင်ကိုခံယူပြီးတော့ဆောင်ရွက်နေတာတော့တောင်ပိုင်းစစ်ဒေသစစ်ဒေသတရေပဲစစ်ဒေသနှစ်လို့ပြောမယ်ဆိုရင်ရတယ်ဆိုတဲ့အနေအထားမျိုးရှိပါတယ်ဗျမာမိတ်တွေရဲ့ပေါင်းပူပေါင်းပေါင်းဝင်မှုအနေထားတွေနောက်ကျွန်တော်ဒီစစ်နယ်မြေလှုပ်ရှားနိုင်တဲ့အနေထားတွေအစတဲ့အချက်တွေပေါ်မှာအများကြီးစဉ်းစားပြီးတော့အစီအစဉ်ဆောင်ရွက်နေရတဲ့အနေအထားမျိုးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာပါစတယ်ဟောကျေးဇူးလိုက်ကြပါတယ်အခုကျွန်တော်တို့မာမိတ်ရဲ့ဝင်နဲ့ပူပေါင်းပြီးတော့စစ်တပ်သားတွေဖွဲ့စည်းထားတာကိုလည်းဒါပြည်သူတွေဒါနားလည်သင်တယ်လို့နားလည်မယ်လို့ထင်ပါတယ်ဆရာနောက်ထပ်မိကုန်းတစ်ခုအနေနဲ့ကျွန်တော်တို့ဒီ COC လို့ခေါ်တဲ့ Chain for Command ပေါ့နော်ဒီစောင့်မှုအနေထားတွေကတော့ဘလောက်ထိအောင်မြင်နေပြီလဲပေါ့နော်နောက်ပြီးတော့စစ်တေတာအားလုံးက COC တခုလေးအောက်မှာရောရှိနေပြီလားဆရာကြီးဒါလေးကိုလည်းဖြေကြားပြပါဦးဆရာဟုတ်ကဲ့ကျွန်တော်တို့ပေါ်တော့ဒီပထမဆုံးပေါ့ဒီဒုတိယပိုင်းမေးခွန်းကနေစပြေချင်ပါတယ်စစ်တေတာအားလုံးလို့ပြောတဲ့အခါပေါ့နော်ကျွန်တော်တို့စစ်တေတာရဲ့ဘယ်ထဲမှာတော့ပေါ့နော်ကျွန်တော် COC ရဲ့အောက်ထဲမှာရောက်ရှိပြီးလဲကျွန်တော်တို့ဒီတက်ရက်တက်ဖွဲ့လေးရှိတယ်မရောက်သေးတယ်ပေါ့နော်ကျွန်တော်တို့သူ့ရဲ့ data line အဖွဲ့ထားတဲ့တက်ဖွဲ့လေးတွေရှိတဲ့ data ပြန်มาတော့ရှိပါတယ်သို့သောကျွန်တော်ဒီ PDF တက်ရက်တက်ဖွဲ့တွေအားလုံးကတော့ကျွန်တော်ဒီမဟာမိတ်တွေကိုစောင့်နေပေါ့နော်ဒီစစ် data ရဲ့ command ရဲ့အောက်မှာရှိဖို့အတွက်ကျွန်တော်ဒီစီစဉ်ဆောင်ရွက်ထားတယ်လို့ပြောလို့ရပါတယ်အဲသို့သောကျွန်တော်ဒီ COC ပေါ့နော်ဒီ channel command အောက်မှာအဲဘယ်လောက်ထိရှိလဲဆိုတာကတော့ဟိုကျွန်တော်တို့ဒီကွာချက်လေးကြီးရှိတယ်ပေါ့ data ပေါ်မှာဒီရေဆို၎င်းတက်ရက်တက်ဖွဲ့တော့မူတည်ရေဆို၎င်းမှာတော့ကွာချက်လေးရှိတယ်။ဘာလို့လဲဆိုတော့တကယ်ကတော့ဒါကျွန်တော်တို့ရတာပေးထားချက်ပေါ့။ဒေါ်လာကြီးရပေးထားချက်တည်းရှိတယ်။ဒါဘာလို့သူမှလည်းအပြစ်ပြောလို့ရတယ်မဟုတ်ဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကတကယ်ဆိုရင်တော့ကျွန်တော်တို့အတက်တစ်ခုတိစောက်မယ်ဖွင့်မယ်ဆိုရင်စနစ်တကျတနေရာမှာကျွန်တော်တီးသက်တင်ကြားမယ်။ပြီးတက်ပုံချအောင်လေ့ကျင့်မယ်။နောက်တိုက်ပွဲဝင်တာတွေလေ့ကျင့်မယ်။အဲ့ဒါတွေပြီးပြီဆိုမှကျွန်တော်တိုက်ပွဲဝင်တဲ့ပုံစံမျိုးကိုကျွန်တော်သွားကြတာပေါ့။နောက်တော့ပြီးရင်တွေ့ကြုံလေးရှိမယ်။ဒါတော့မှတွေ့ကြုံကတင်သွားတယ်ရှိသေးတယ်ပေါ့။ကျွန်တော်တို့မှကျတော့တီးသက်တင်ကြားဖို့အတွက်ဆောင်ရွက်နိုင်တယ်ဆိုတဲ့အခြေခံကတော့တော်တော်နည်းတယ်။တချို့နေရာဆိုတာတိုက်ရင်တိုက်ရင်နဲ့ပဲပြန်တင်ရတာကိုရှိတယ်ပေါ့နော်ရှိတယ်။နောက်ပြီးတော့ဟိုကျွန်တော်တို့ဒီအခုရဲ့ data type ကိုဆောင်ရွက်ရတာမျိုးတွေဖြစ်တဲ့အခါမှာကြာလေအချင်းတော့ combine နဲ့မှာအသားမချတဲ့အမျိုးတွေလည်းရှိနိုင်ပါတယ်။ရှိနိုင်နေတယ်လို့ရှိတယ်။အဲ့တော့ဟိုကျွန်တော်တို့ command ရဲ့အောက်မှာဘယ်တော့ရောက်ပြီလဲလို့ပြောရင်တော့ဟိုကျွန်တော်ဒါကတော့ပြည်သူတွေအားလုံးလည်းပုံမှန်လေးနဲ့အတည်ပြုဖို့ပြောချင်တာပါ။ကျွန်တော်ဒီ bot ဆောင်ရွက်ထားမှာရှိပြီဆိုုံနဲ့တော့ကျွန်တော်တို့အားလုံးကရှိပြီလို့ပြောလို့မရဘူး။ကျွန်တော်တို့အဲ့တော့ကျွန်တော်တရင်တစ်ဖွဲ့ပေါ်မှာ data ပေါ်မှာအများကြီးမထင်နိုင်သေးတယ်။တချို့တရင်တစ်ဖွဲ့တွေကတော့ legend တွေများသွားပြီးတိုက်ပွဲတွေ့ကြုံလည်းများသွားပြီးတကယ် COC နဲ့ပေါ့နော်ကျွန်တော်ဒီတွဲပြီးတော့လည်းတိုက်ပွဲဝင်တာတွေများသွားပြီဆိုတဲ့အခါမျိုးမှာတော့တော်တော်လေးချတာတွေတွေ့ရတယ်။တချို့နေရာတွေမှာကျွန်တော်တရင်တစ်ဖွဲ့တွေကတော့အများကြီးရှိတယ်။ဒါပေမဲ့ဒီ code တက်တည်တဲ့ကိုကြားမှာကိုကျွန်တော် command page flow ပေါ့နော်ကျွန်တော်တိစောက်နေပါတယ်အနေအထားမျိုးမှာရှိနေပြန်တယ်အဲဖြစ်နေပြန်တယ်အဲဒီလိုကြာကျွန်တော်အချိန်တစ်ခုယူရတယ်တော့တန်တန်းလေးပေးရတယ်တော့လက်တွေ့ပေါ်တော့ကျွန်တော်ဒီအတွေ့အကြုံကနေပြီးတော့တင်ကြပြန်တယ်အဲစောင့်ဆိုင်းရတယ်ရှိတယ်ဥပမာဆိုရင်ကျွန်တော်တို့ဒီတချို့အတွေ့အကြုံကတင်တော့ရတယ်ရှိတယ်ပေါ့နော်အဲကျွန်တော်တို့เนี่ยဒီပေါ့နော်တရင်မှုတွေနဲ့စကားပြောတဲ့ခါမှာဆိုတရင်မှုတို့ကပြောတယ်ပေါ့ဟာကျွန်တော်တို့လက်လက်ထဲဆိုင်ရင်ခဲရန်နဲ့ဆိုင်ရင်ပေါ့နံပါတ်1လိုတာတော့ကျွန်တော်တို့ကွန်မန်ဒါကောင်းကောင်းလိုတယ်ဆိုတဲ့စကားကိုသူတို့ကထွက်တာရှိတယ်ကျွန်တော်တို့ဒီကွန်မန်တစ်ခုနဲ့တိုက်အောင်ပြင်ပေးပါကွန်မန်းတခုအောက်မှာမတိုက်နိုင်တက်တက်တွေရှိတဲ့အလကားပဲခဲရင်တွေရှိတဲ့အလကားပဲကွန်မန်းကအရေးကြီးတယ်ဆိုကျွန်တော်ပြောတာချင်းဘာလို့လဲဆိုတော့ကျွန်တော်ရဲ့အတွေ့အကြုံကကျွန်တော်တို့တန်ပေးတော့တာပဲကျွန်တော်တို့ကွန်မန်းဒါမရှိခဲ့ကမှာဟိုဖြစ်တယ်ဖြစ်တာလည်းအများကြီးရှိခဲ့တယ်ဒါကြောင့်မကျွန်တော်ကွန်မန်းကောင်းကောင်းနာခံတော့လည်းကျွန်တော်တို့တင်ပေးပါကွန်မန်းကောင်းကောင်းပေးနိုင်တဲ့တမှုတွေလည်းကျွန်တော်တို့လည်းရှာဖွေပေးပါဆိုတာမျိုးပြောတာကိုရှိတယ်ဒါကတော့ COC ရဲ့အရေးပါမှုကဒါအတွေ့အကြုံတစ်ဆင့်တင်ကြပြီဆိုရတော့ရှိတယ်။ဟိုတို့တော့လည်းပဲကျွန်တော် COC အောက်မှာနေရတယ်ဆိုတာလည်းဟိုကျွန်တော်ရဲပေါ်ရဲပဲဆိုတယ်သိပါတယ်။ဟိုပေါ်တော့ပုံမှန်နေထားတော့ပို့ပြီးတင်းကျပ်တဲ့စီးပင်းစီကံမျိုးတွေကိုယ့်ရဲ့စိတ်ဆန္ဒတွေကိုထိန်းချုပ်ရတယ်ဆိုတဲ့အနေအထားမျိုးမှာဟိုရှိတယ်ပေါ့နော်။ဒါကလည်းဟိုအပြောင်းလဲပေါ့နော်ဒီလူတိုင်းကတော့ဒါအပြောင်းလဲနဲ့ကြုံရအခက်ခဲရှိတာပဲ။အဖွဲ့အစည်းလူများရဲဆိုအခက်ခဲရှိတာဆိုတခါတည်းမှာလည်း COC အောက်မှာနေဖို့အသားချဖို့ကလည်းအချိန်တစ်ခုမှာဟိုဒီပေါ့နော်ကျွန်တော်ဒီယူပြီးမှဟိုပြင်ရတော့လည်းရှိတယ်ပေါ့ဒါမြန်အောင်တော့ကျွန်တော်တွန်းကြရပါတော့ဒါနားလည်အောင်လည်းပြောကြရတယ်သို့တော်လည်းပဲလူတွေရဲ့အကျင့်ကိုပါပေါ့နော်ကျွန်တော်ဒီစစ်ပုံစံကြဖို့ဆိုတာကဟိုတာမန်လူဘွားလာတယ်ဆိုအချိန်တစ်ခုယူရတယ်ကြောဖြတ်ရတယ်ပြီးတော့တကယ်ကိုခိုင်ခိုင်မာ COC ရဲ့သဘောကိုနားထောင်ဖို့နားလည်ဖို့ဆိုတဲ့ကိစ္စကလည်းအချိန်တစ်ခုကြောဖြတ်တာလည်းရှိတယ်အဲဒါကြောင့်မလို့ကျွန်တော်တို့ပြောရမယ်ဆိုရင်တော့အဲခုနကပြောတဲ့တရင်တက်ပွဲတွေအားလုံးတော့ကျွန်တော် COC ရဲ့အောက်မှာရှိနေပြီလို့ပြောလို့ရတယ်အဲသို့တော်ကျွန်တော်ရာခိုင်နှုန်းအားဖြင့်
ကျောင်းမှာဆိုတော့တိတိကျကျတော့ပိုက်ဖို့ခက်တာပဲအခုကတည်းကဟိုမတူတဲ့အနေအထားပဲတိုးတော့ပေါ့နော်ဒီတိုးပွားလာနေဆိုတဲ့အနေအထားမှာရှိတယ်ကျွန်တော်တို့ဒီတိတိပေါ့နော်ဒါပေမဲ့ကျွန်တော်ဒီအနည်းဆုံးတော့ကျွန်တော်ဒီပေါ့နော်ဒီထက်ပိုပြီးတော့ COC ကောင်းအောင်တော့အနည်းဆုံးတဝက်လောက်ကကျွန်တော်ထပ်ပြီးတော့တွန်းအောင်မယ်ဆိုတဲ့အနေအထားမှာရှိတယ်ဒါလည်းဘာသူဘာသူမှအပြစ်မဟုတ်ဘူးဒါဒေါ်လာရေးရဲ့သဘောတရားပါပဲဖြစ်တယ်အဲဒါဒေါ်လာရေးမှာရှိလေရှိတာအဲဖြစ်တဲ့သဘောလည်းဖြစ်တယ်တက်တခုတိဆောက်တာမှာဂျုံတွေးဂျုံရတဲ့သဘောလည်းဖြစ်တယ်လူတွေရဲ့သဘောတရားပါလည်းဖြစ်တယ်ဒီသဘောတရားကိုနားလည်ပြီးတော့ကျွန်တော်အားလုံးကအပြုသဘောနဲ့ပူးပေါင်းလိုက်မယ်ဆိုရင်တော့ပို့ပြီးတော့မြန်သွားမယ့်သဘောမျိုးရှိပါတယ်ကျွန်တော်ကမှတိဆောက်တယ်တယောက်နဲ့တယောက်နဲ့အပြစ်တင်နေလို့လည်းတော့ကျွန်တော်ကမှကြီးကောင်းလာမှာလည်းပို့အိုးဆိုးတော့ပို့ပဲရှိတယ်ဆိုတဲ့အနေအထားမျိုးဖြစ်တော့ဒီသဘောတရားပေါ့အားလုံးကနားလည်းလက်ခံပြီးတော့တကယ်လိုအပ်ချက်ဆိုတဲ့လက်ခံပြီးတော့ပူးပေါင်းမှုနဲ့ဆိုရင်တော့ပုံမြင်သွားမယ်ဆိုတဲ့အနေအထားမျိုးတော့ရှိပါတယ်။တိုးတော့ကျွန်တော်ကမှလည်းလုံလုံကြီးလွတ်နေတယ်ဆိုတဲ့ပမာဏကတော့တော်တော်နည်းပါတယ်ကျွန်တော်တို့တော့လည်းပဲဇာနုံတွေကြောင်းနေတဲ့အနေအထားနဲ့ဒီချက်တို့တက်ဖို့တော့လိုသေးတယ်ဆိုတဲ့အနေအထားမျိုးရှိသလို COC မရှိဘဲနဲ့လည်းတော်နိုင်ရမနိုင်နိုင်ဘူးဆိုတော့ပြောလို့ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါဆရာကြီးဟုတ်ပါတယ်ကျွန်တော်တို့ဒီပြင်ဟိုတော်လိုင်းရေးရဲဘော်တော်လိုင်းတက်ဖွဲ့တွေအနေနဲ့တော်လိုင်းတရင်တက်ဖွဲ့တွေအနေနဲ့ကတော့ကျွန်တော်တို့ COC ကအရန်ကိုအရေးကြီးပါတယ်ကျွန်တော် COC မရှိဘူး COC ဒါမရှိဘူး COC ဆိုတော့ကျွန်တော်တို့မလိုက်နိုင်ဘူးဆိုရင်ကျွန်တော်တို့ဒီခြေတန်းတိုက်ပွဲဝင်နေမှာကျွန်တော်အခက်အခဲတွေအများကြီးဝင်ဆိုင်ရနိုင်ပါတယ်အဲရောက်တဲ့ကျွန်တော်တို့တော်လိုင်းကာလကတရင်တင်နဲ့တိုက်ခဲ့တဲ့ကာလရကျွန်တော်တို့အများကြီးထက်ကျော်ခဲ့ပြီးပါတယ်ကျွန်တော်တို့အခုကာလမှာကျွန်တော်တို့ COC အခုအောက်ကနေကျွန်တော်တော်မှုတော့ကျွန်တော်တို့ဦးထနာဘက်ကရောဒီမှာရှိတဲ့တော်လိုင်းအဖွဲ့အစည်းကကျွန်တော်တို့စူးစမ်းနေကြဆိုတော့လေဒီလိုအခြေအနေဖြစ်မှာပါကျေးဇူးပါဆရာအဲဒီဆက်လက်ပြီးတော့ပေါ့နော်ဒီအခုလက်ရှိစစ်တပ်သားလိုက်အောင်မြင်နေမှုတွေအောင်မြင်နေမှုတွေရှိတယ်ပေါ့ဒါတွေကိုလည်းဒီတော်လန့်ပီစီတွေသိအောင်လို့ရေကူးရအဖြစ်ခြုံငုံပြီးတော့ဆက်ပြောပြပေးပါဦးဆရာโอเคပါခင်ဗျာဟိုဒီတော်တော်မှာပေါ့เนาะကျွန်တော်ဒီစစ်ဒေတာဖြစ်နေကုန်တော့ပေါ့တောင်ပိုင်းမှာပေါ့တောင်ပိုင်းမှာဟုတ်ဆိုရင်တော့အဲဒီတိုက်ပွဲတွေပို့ပြီးတော့ဟိုများလာတယ်ဆိုတာအဲတွေ့ရမှာဖြစ်ပါတယ်မိုရင်းကာလာဟိုဖြစ်ပေမဲ့ပေါ့เนาะကျွန်တော်ဒီအဲတိုက်ပွဲကတော့ရော့မသွားဘဲနဲ့ပို့တော်မှများလာတယ်ဆိုတဲ့အထိုင်မျိုးရှိတယ်နောက်တစ်ခုကကျွန်တော်ဒီတိုက်ပွဲတွေရဲ့အနေအထားကိုလေ့လာကြည့်တဲ့အခါမှာပေါ့เนาะကျွန်တော်တို့အဲဒီတော်လိုင်းအေအားစုတွေဘက်ကအဲဖိုးစစ်တွေပို့များလာပါတယ်ဟိုအားလုံးလည်းဟိုသိမှတ်တယ်ပါတယ်ဒီရက်ပိုင်းတွေမှာဆိုစကန်သိမ်းတိုက်ပွဲတွေအကစိစိဖြစ်လာတယ်တခါကျတော့တကယ်ထဲမှာဝင်စကန်ဟိုနှစ်ခုသုံးခုပေါ့เนาะဒီစတဲ့ကျွန်တော်ဒီစကန်သိမ်းမှုတွေဖြစ်လာတယ်နောက်ပြီးတော့ဒီဟိုစက်ကောင်စီရဲ့ဒေတာလည်းပို့ပြီးတော့ပေါ့เนาะဒီကန်ဆယ်ဘက်ပို့ရောက်လာတယ်နောက်ထိတွေ့တိုက်ပွဲတချို့ဆိုရင်ဒါဟိုသူတို့ရဲ့ပေါ့เนาะဒီအဲဒီထပ်ပို့လက်ချောင်းတို့တခြားသောအရေးပါတဲ့ကိစ္စတွေတော့ကန်ဆယ်လက်ချောင်းပြင်ဆင်နေဖြစ်တဲ့ဟိုတိုက်ပွဲမျိုးကိစ္စတွေလည်းအများကြီးမြင်လာပါတယ်ပြောရရင်တော့ဟိုတိုက်ပွဲတွေဖြစ်တဲ့အရေးအတွက်ကျွန်တော်ဒီများလာရုံနဲ့မကဘူးတိုက်ပွဲဖြစ်တဲ့ပုံစံတွေကဟိုပြောင်းသွားတယ်ပြောင်းသွားတယ်ဟိုဒီပေါ့တာမန်အားဖြင့်ကြည့်မယ်ဆိုရင်တော့ဒါတိတ်မကွာသလိုပဲခံစားမှာပေါ့အရင်တော့တိုက်ပွဲတွေဖြစ်နေတာပဲအခုလည်းတိုက်ပွဲတွေဖြစ်နေတာပဲဒါပေမဲ့အရင်တော့လည်းစခန်းတွေသိနေတာပဲအခုလည်းစခန်းတွေသိနေမှာဆိုတော့တိတ်နဲ့အရေးအတွက်မတူတော့ဘူးနောက်ပြီးတော့စခန်းတွေရဲ့တိတ်နဲ့စခန်းတွေရဲ့အရေးပါမှုတွေကဟိုကျွန်တော်တို့ဒီမတူတော့ပေါ့နော်တချို့နေရာမှာဆိုဒါဟိုစစ်ကောင်စီစခန်းကတေးတေးနဲ့နည်းနည်းလောက်ပဲကျန်တော့တယ်ပေါ့နော်ဟိုကျွန်တော်ဒီအားမျိုးရှိတယ်အဲ့ဒါလေးပါကျွန်တော်တို့ဒီအဲတိုက်ပြီးသွားပြီဆိုရင်နိုင်ငံတကာလုံးနှိပါ့စစ်ကောင်စီမရှိတော့ဘူးဆိုတာပဲပေါ့လေးချောင်းတော့လာနိုင်တာပေါ့နော်ဒါဒါတော့ကျွန်တော်တို့အကြံအာမရှိတော့ဆိုရင်တရားမျိုးတွေအထိရှင်းလင်းနိုင်တဲ့နေရာတွေလည်းကျွန်တော်ဒီရှိလာတယ်ဆိုတဲ့အနေအထားပြပါရှိတယ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ဒီထိုးစစ်အရှိန်နဲ့ဟိုတိုက်ပွဲဝင်တဲ့အနေအထားလည်းပို့ပြီးတော့အားကောင်းလာတယ်လို့ပြောလို့ရတယ်ဆိုတဲ့အနေအထားမျိုးတွေမှာရှိပါတယ်အရင်တော့ကျွန်တော်တို့ကျွန်တော်ဒီပေါ့နော်ဟိုပြစ်မယ်ပြေးမယ်ပေါ့နော်အဲကျွန်တော်ပြစ်ပြီးဆိုတဲ့ပျောက်ကြားပုံစံမျိုးသွားတာအခုဆိုရင်ဒါကျွန်တော်တို့commercial war ဆန်တဲ့တိုက်ပွဲတွေပေါ့နော်ကျွန်တော်တို့ဒီအင်အားအများနဲ့ကျွန်တော်တက်တဲ့ကြီးဖြစ်ကုန်တဲ့ကျွန်တော်စတဲ့မှာတွဲပြီးတော့တိုက်တဲ့တိုက်ပွဲဝင်တဲ့ပုံစံတွေစတဲ့ပုံစံတွေဆိုကျွန်တော်အများကြီးပေါ့တိုက်တဲ့ပိုင်ပိုင်မှာလည်းအများကြီးပြောင်းလဲသွားတယ်နောက်ကျွန်တော်နေမြေဆိုးဖို့ခုကကျွန်တော်ဒီတိုင်းတိုင်းပြီးနေတိုင်းမှာကျွန်တော်တို့တိုးတွေပေါ့နော်ဒါကျွန်တော်တို့ဒီလက်ရှိကျွန်တော်တို့ဒီအနေထားပါဆိုရင်တော့ကျွန်တော် data တိုင်းမှာကျွန်တော်ဒီတိုးတယ်ဆိုတဲ့အနေထားမျိုးမှာကျွန်တော်ဒီကြုံပါဘာလဲကျွန်တော်ကြုံတွေ့ရတယ်ပြီးတော့ကျွန်တော်တို့ဒီစကားဆောက်ဘက်ကတော့အဓိကတော့ဒီစိတ်သက်ပိုင်ဆိုင်ရာတွေတော်တော်လေးကျွန်တော်ဒီရော့သွားတယ်ဆိုတာလေးတွေ့ရပါတယ်ကျွန်တော်တချို့စကန်သိမ်းတိုက်ပွဲတွေမှာဆိုရင်ကျွန်တော်တကြကိုတော့မခံတော့ဘူးဘာလို့ဆိုတော့သူတို့တော်တယ်ဟိုဘာကြောင့်အသက်ပေးရမှာလဲဆိုတဲ့ question ပေါ့နော်သူတို့မှာအကြီးရှိတာတွေကိုကျွန်တော်တို့ဒီတွေ့ရတယ်ဒါကြောင့်မလို့သိပြီးတော့ကျွန်တော်ဒီဟိုအရင်တော့ကလို့ပြောပေါ့နော်ကျွန်တော်ဟိုအရင်တော့ရှိခဲ့တဲ့ပုံစံမျိုးမဟုတ်တော့ဘူးအများကြီးစိတ်သက်ပိုင်ဆိုင်ကျွန်တော်တို့ညော့သွားပြီပို့ပြီးတော့လည်းကျွန်တော်တို့ပေါ့နော်ဒီဟိုပင်ပန်းတော့နဲ့ပုံတွေတော်တော်ခံစားနေရတယ်ဆိုတဲ့ပုံစံတွေလည်းကျွန်တော်တို့မြင်ရပါတယ်ဒါကြောင့်မလို့ကျွန်တော်ဒီစိတ်သက်တဲ့ကုလုံးကိုချုံပြီးတော့ပြောပါရအောင်တိုက်ပွဲတွေပုံများလာတယ်ကျွန်တော်တို့ဒီတော်လေးအင်အားစုတွေရဲ့ထိုးစစ်တွေပုံများလာတယ်တိုက်တဲ့ပုံစံမှာကျွန်တော်ပို့ပြီးတော့အားပါတယ်တိုက်တဲ့ပုံစံတွေဖြစ်လာတယ်နေမြေစိုးမှုနဲ့တိုက်ရိုက်ခိုက်ရိုက်ပိုင်ဆိုင်ပါတော်လေးအင်အားစုတွေဘက်ကပို့တိုးတက်လာတယ်ဆိုတဲ့အနေအားမျိုးတော့ကျွန်တော်ချုံငုံသက်ပြီးတော့ပြောချင်လို့ပါခင်ဗျာโอเคပါဆရာကျွန်တော်တို့ဒီစစ်တပ်သားတွေမှာလည်းကျွန်တော်တို့ဒီတိုက်ပွဲတွေကျွန်တော်တို့နေ့စဉ်နဲ့ကျွန်တော်တို့အများကြီးကျွန်တော်တို့တိုက်ခိုက်နေရတယ်ပေါ့နော်ကျွန်တော်တို့လုံငယ်နှစ်နှစ်ခါတက်ဆိုင်ကျွန်တော်ဒီနှစ်မှာကျွန်တော်တို့ကတိုက်ဆွမ်းယူတော့အမိန့်နာခံမှုဆွမ်းယူတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကအရင်အားကောင်းလာကျွန်တော်တွေ့ရတယ်ဒါရင်နဲ့ပဲကျွန်တော်တို့ဒီအရင်ကတက်ဆိုင်ကျွန်တော်စခန်းနဲ့အနိုင်သိနိုင်တယ်
ဆရာခဏပြောရတယ်လို့ပဲကျွန်တော်တို့စခန်းတောင်ကကျွန်တော်တို့ရိုးတန်းစခန်းနေမဟုတ်ဘူးသူတို့အတွက်စီးရင်မှာအဓိကအရေးပါတဲ့စခန်းတွေကိုကျွန်တော်တို့သိမ်းပိုက်နိုင်တဲ့ဒီကျွန်တော်တို့ရဲ့ဟိုတိုက်ဆွမ်းရည်တွေကကျွန်တော်မြင့်တက်လာခဲ့ပြီဆိုတော့ပြောလို့ရတယ်ပါဆရာနော်ဟုတ်ကဲ့ပါဆရာကြီးအာဒီကျွန်တော်ရှေ့ကဒီစစ်တေသား live ကျွန်တော်တို့ဒါရေကူရအပြင်ကျွန်တော်ခြုံငုံပြီးတော့ကျွန်တော်ဆရာကိုမေးမြန်းသွားတာပေါ့နော်ဒါပေမဲ့အခုထပ်ပြီးကျွန်တော်မေးမှာပါအသေးစိတ်ပေါ့နော်စစ်တေသား live ကျွန်တော်အသေးစိတ်ကျွန်တော်တို့ဟိုပြန်ပြီးဆရာကိုမေးတော့မှာဖြစ်ပါတယ်ဆရာကြီးပထမဆုံးမေးခွန်းအနေနဲ့ဟိုဒီတောင်ပိုင်းတိုင်းစစ်တေသားတဲ့ကအကိုရိုးမဘတ်မှာပေါ့နော်ကျွန်တော်တို့အကိုရိုးမဘတ်မှာစီးရင်လှုံ့ဆော်မှုခက်စစ်စစ်ကျွန်တော်ကြားနေရပြီပေါ့နော်အဲ့မှာလဲကျွန်တော်ပို့ပြီးအချိန်မြင့်ဖို့အတွက်ဆိုပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့ဟိုကျွန်တော်ဒီရပ်ပိုင်းလောက်ကရိုးမခေါ်တာ campaign ဟိုရန်ပုံငွေပေါ့နော်ရှာဖွေမှုပြုလုပ်ထည့်တာလည်းကျွန်တော်တွေ့ရတယ်။အကိုရုံးမဆိုရင်ကျွန်တော်တို့မျိုးပြနဲ့အင်မတန်နီးစပ်ပြီးဟိုအင်မတန်နီးစပ်တဲ့နေရာလည်းဖြစ်တယ်ပေါ့နော်။ဆိုတော့ဘလောက်အတိုက်အခါတိဒီအားကောင်းတဲ့စစ်စင်ရေးတွေပေါ်ဆောင်ပြီးတော့အင်ပြန်လောင်းဖုံးနိုင်ဖို့မျှော်မှန်းထားပါတယ်ဆရာ။နောက်ပြီးတော့လက်ရှိစီးရေးအခြေအနေကိုလုံခြုံရေးရဆရာတို့ဘက်ကပြောပြလို့ရတော့ကျွန်တော်သိပြတယ်ဆရာ။ဟုတ်ကဲ့ပါ။ဟိုပထမဆုံးအနေနဲ့ပေါ့နော်ဒီအကိုရုံးမကဟိုပထဝီနေသားရအဲ့မှာဒါမှဟိုကျွန်တော်ဒါဟိုအရေးကြီးတဲ့နေရာလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ကျွန်တော်နေပြည်တော်နဲ့ရန်ကုန်နဲ့ပေါ့စီးပွားရေးမြို့တော်နဲ့ဒီအုပ်ချုပ်ရေးမြို့တော်ရဲ့ဟိုကြားမှာပေါ့ကျွန်တော်တကယ်ရှိနေတဲ့နေရာလည်းဖြစ်တယ်။အဲပြီးတော့ကျွန်တော်ဒါအရင်တော့လည်းတမိုင်းတစ်ချောက်မှာလည်းဒါဟိုတိုက်ပွဲဒီအများကြီးဖြစ်ခဲ့ပြတဲ့နေရာပေါ့နော်။ဒီနေရာကိုဟိုစိုးမိုးနိုင်မယ်ဆိုရင်အဲဒါအသေးနှလုံးနေရာကိုစိုးမိုးထားနိုင်မယ်ဆိုတော့နေနေမျိုးဟိုအရေးပါတဲ့အနေအထားမျိုးမှာရှိတဲ့အဲဒီပထဝီနေသားထူးခြားတဲ့ data ဖြစ်ပါတယ်။အဲပြီးတော့ကျွန်တော်တို့ပေါ့နော်တကယ်ဟိုမြို့တော်တခုရဲ့ကြားမှာရှိရဆိုမယ်လည်းဟိုတော့တောင်းလည်းရှိတယ်။နောက်ဒီစီးရေးလှုပ်ရှားကစားလို့ရနိုင်တဲ့အထားမျိုးလည်းရှိတယ်။နောက်ပြီးတော့ကျွန်တော်တို့ဒီပေါ့နော်အရေးပါတဲ့ဟိုဒီ land တွေပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံအတွက်တိတ်စီးပွားရေးရရောဒီကုသတော်လာရေးအတွက်ရောအထူးအရေးပါတဲ့လမ်းကြောင်းတွေရဲ့ဖြတ်သွားတဲ့နေရာတွေဖြစ်တယ်ပေါ့။ဖြစ်တော့ဟိုကျွန်တော်ဒီနေရာရဲ့ဖြူစင်တဲ့ပတ်သက်ဆိုတဲ့ဟိုကျွန်တော်တို့အများကြီးပေါ့နော်ဟိုပြင်ဆင်ကြရတဲ့အနေအထားတွေရှိပါတယ်။ရှိတော့ဒီကျွန်တော်ပေါ့နော်ဟိုတိတ်ဒီဘာမှမထူးပါဘူးဆိုပြီးတော့ဒီလိုပဲတိုက်နေတာပဲဆိုတာမြင်ပေမဲ့တကယ်တော့ထူးတယ်ဆိုတာဒီပကိုးကလည်းပြတ်လို့ရပါတယ်။ဒါဆိုကျွန်တော်တို့ကပေါ့တုံးရဲ့တစ်ခက်ကတကယ်လည်းပြန်ကြည့်လိုက်ပေါ့နော်ဒီပကိုးပါဖြစ်တဲ့ဆွဲတိုက်ပွဲကတော်တော်ကိုနည်းတယ်ဟိုမရှိသလောက်ပဲလို့ပြောလို့ရတယ်တော်တော်လေးကိုနည်းတယ်ဘတာကိုကျွန်တော်ပြင်ဆင်ကောင်းကောင်းနဲ့ပြင်နိုင်တယ်တော့ကျွန်တော်မဟာမိတ်တွေကျွန်တော်ရဲဘော်တွေတော့စီမံခန့်ခွဲသူတွေတော့ဒီသူတွေရဲ့အားပေးကူညီမှုတွေလည်းကျွန်တော်ဒီပကိုးဘက်မှာလည်းဟိုတကယ်ကိုရေးပါတဲ့စစ်မျက်နှာမှာကျွန်တော်တို့လည်းစစ်ကစားလာနိုင်တယ်ဆိုတဲ့အနေအထားမျိုးရှိပါတယ်အဲကျွန်တော်တို့ပေါ့နော်ဒီလက်ရှိအနေအထားမှာတော့ဒီပကိုးရဲ့အရေးပါပေါ်တဲ့ဟိုစက္ကစားအတိတော့ပေါ့နော်ဒါဟိုစက္ကစားဘက်ကလည်းအတတ်နိုင်ဆုံးပိတ်ဆို့နိုင်အောင်စူးစမ်းပြီးဆောင်ရွက်နေရတယ်ကျွန်တော်တို့နားလည်ပါတယ်အဲသို့တော်လည်းပဲပေါ့နော်ကျွန်တော်တို့ဘက်ကလည်းဒီအကောင်းဆုံးပုံစံမျိုးနဲ့ပေါ့နော်အဲအကောင်းဆုံးပြင်ဆင်မှုတွေဟောကျွန်တော်တို့ဒီစစ်စစ်လုံးလုံးနဲ့ပေါ့တိုက်ပွဲဝင်နိုင်တဲ့ပုံစံလေးနဲ့တော့ကျွန်တော်တို့ထိုးပေါက်ဝေရောက်မှုတွေတိုက်ခိုက်မှုတွေအထောက်အကူလုပ်နေဆွဲတည်ထားမှုဖြစ်တယ်နောက်တိုက်ပွဲတော်တော်များများမှာလည်းကျွန်တော်တို့ဒီအသားရထားတွေရှိသလိုနည်းမျိုးဆုံးမှုတွေဒါအများကြီးပေါ့ကျွန်တော်တို့တိုးတက်လာတယ်ဆိုတဲ့အနေအထားမျိုးပါအဲရှိပါတယ်အဲကျွန်တော်တို့ဒီပြင်ဆင်မှုကတော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ကလည်းအကန့်အသတ်တွေအများကြီးရှိတယ်ပေါ့သူပြတော်တွေတက်နေခရင်ပိုင်းတော့အဲကျွန်တော်ဒီအကန့်အသတ်တွေရှိတယ်သို့တော်လည်းပဲဒါ B2D ရဲ့ပူပေါင်းအပါဝင်လာမှုတွေအဲဒီ B2D ရဲ့ကူညီမှုတွေအတူတည်းဒါဟိုပမာဏတစ်ခုတိုင်းတာတစ်ခုဒီတော့ရောက်အောင်ကျွန်တော်စူးစမ်းထားတယ်ဆက်ပြီးလည်းကျွန်တော်တိုးတက်လာဖို့အနေအထားမျိုးလည်းအဲကျွန်တော်ချုပ်မဆောင်ရည်နေပါတယ်အဲလက်ရှိပေါ့နော်ဒီသွားနေတဲ့ဟို trend ညာပေါ့နော်သွားနေတဲ့လမ်းကြောင်းညာပြောရရင်တော့ကျွန်တော်တို့ဒီပကိုးရိုးပါတယ်မှာရှိတဲ့တိုက်ခိုက်နိုင်စွာအားနဲ့နောက်ကျွန်တော်တို့ဒီနေမျိုးစုမှုကိုလေ့ထားရတော့တောက်လျှောက်အတက်ပါပါပဲကျွန်တော်ရှိနေပါတယ်အဆက်ပြီးလည်းကျွန်တော်ဒီတိုးတက်လာဖို့ရှိတယ်လို့စက်ကောင်စီတွေလည်းဒါကိုတားဆီးနိုင်မယ့်အလားအလာမျိုးကျွန်တော်တို့မြင်နေရပါဘူးနောက်ကျွန်တော်တို့ရဲ့ဒီ airport တွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာဒေသမှာအကောင်းဆုံးရှိနေတယ်လို့ဟိုလေ့ကျင့်သင်ကြားမှုအနေထားလည်းဒီဘက်ဒေသတွေကိုထုတ်ဖောက်နိုင်ဖို့အတွက်အကောင်းဆုံးပြင်ဆင်ထားတဲ့အနေထားမျိုးမှာရှိပါတယ်ဗျဒါကြောင့်မို့လို့ကျွန်တော်တို့ဒီပကိုးဘက်ကိုထုတ်ဖောက်တဲ့ဟာဒါအခုမှပေါ့ဒါဟိုဒီခြေလမ်းကဟိုအားယူပြီးတော့အချိန်ကျနေလို့မရှိသေးဘူးဒီထက်မကတဲ့အဲကျွန်တော်ဒီပေါ့နော်ဒီ positive တွေအဲဒီထက်မကတဲ့ဒီနည်းမျိုးစုံမှုနိုင်ရေးလှုပ်ရှားမှုတွေကျွန်တော်တို့ဆက်လုပ်သွားဖို့ရှိပါလိမ့်မယ်ခင်ဗျာပြင်ဆင်မှုတွေလည်းအကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့တစ်ဆင့်တစ်ဆင့်စူးစမ်းဆောင်ရွက်နေပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာဟိုကျွန်တော်မနစ်ကတော့မနစ်ကအထီးကတော့ကျွန်တော်ဒီပကိုးပတ်ချံကကျွန်တော်တိုက်ပွဲတွေကျွန်တော်နဲတယ်ပေါ့နော်ဒါပေမဲ့ဒီနှစ်မှာတော့ကျွန်တော်တိုက်ပွဲတွေကျွန်တော်တို့ခက်ဆစ်စီကိုကျွန်တော်တွေ့လာရတယ်အဲ့ဒီပြင်အောင်မှဒီမဟာမိတ်တွေရဲ့ပူးပေါင်းမှုကလည်းကျွန်တော်တို့တကယ်ကိုမှကျွန်တော်တို့ကျေးဇူးတင်ဆရာကိုကျေးဇူးတကယ်ကိုတင်တယ်ပေါ့နော်ပြီးတော့ပြည်သူတွေရဲ့ပူပေါင်းမှုကလည်းခြံထားခဲ့လို့မရဘူးပြည်သူတွေရဲ့ပူပေါင်းမှုကလည်းတကယ်ကိုကျွန်တော်တို့အရင်ကတက်ပို့ပြီးအားကောင်းလာတော့တွေ့ရတယ်အဲ့မှာမှကျွန်တော်တို့ဆက်ပြီးကျွန်တော်လေးစားဖို့ကောင်းတာကကျွန်တော်တို့ရဲ့ရဲဘော်တွေကျွန်တော်တို့ရဲ့ရဲဘော်တွေစူးစမ်းအားထုတ်မှုကလည်းတကယ်ကိုကျွန်တော်တို့ဟိုကော့လော့ကင်းကိုကျွန်တော်မြင်လာခဲ့ရတယ်ပေါ့နော်တော်လန်ရင်းကိုနိုင်ကျင်စိတ်သူတို့ရဲ့မျိုးတွေကိုသူတို့ပြန်သိမ်းနိုင်ကျင်စိတ်တွေကအရင်ကတက်ပို့ပြီးကျွန်တော်တို့တင်ပြလာတော့ကျွန်တော်တို့တွေ့ရှိရတယ်အကြောင်းမို့လို့လည်းကျွန်တော်တို့ဒီဘကိုးဘက်မှာကျွန်တော်တို့ဒီစီးလှုပ်ရှားမှုတွေကခက်ဆစ်စိတ်ကျွန်တော်တွေ့လာခဲ့ရတာပေါ့နော်ဟုတ်ကဲ့ပါဆရာဆက်လက်ပြီးတော့အနေနဲ့ဒီနောက်ပြီးတော့ပေါ့နော်ဒီ
ကရင်မွန်တနင်္လာရီဘက်မှာလေစီရီတွေကစတိုက်အရှိန်မြင့်နေအောင်ကျွန်တော်တွေ့ရတယ်အဲ့မှာလေကျွန်တော်ရလက်ကောင်းတဲ့ယူဆောင်လာနိုင်တဲ့အခြေအနေတွေလည်းကျွန်တော်ရှိနေတယ်ပေါ့နော်ဟိုဒီကောင်းမဲစစ်ဒေသတစ်ချောက်ဗိုင်းနဲ့စီရီအရှိန်မြင့်လာတဲ့ပုံမှာဆရာရဲ့သုံးသက်ချက်အနေနဲ့ကောဒီသူတွေအနေနဲ့ဘာတွေသတိပြုထားရမလဲဘာတွေကြိုတင်ပြင်ဆင်ထားဖို့လုပ်လဲဆိုတော့ဆရာကြီးပြောပြပေးပါဦးခင်ဗျာโอเคป่ะโอ้ดีประมาณนึงเนี่ยก็ตอบประสงค์ data เนี่ยก็เจอได้ป่ะเนาะดีกินเองก็โมโนตะเนี่ยไอ้รูปแบบมาส่วนเนี่ยเราดีโหเนมีซูมุอนิทาริเนาะเราไต่ไข่อนิทาริเนี่ยตลอดโดดตัดละเลยสรแล้วก็อารมณ์เนี่ยตีขึ้นไปเพราะฉะนั้นเราดีแบบมาเกต้ามาชื่อได้ PDF เยอะพอเลยส่วนป่ะเนาะตะเกียบสแกนได้ไต่ไปดูด้วยจองตลอดนี้ชื่อละไปแล้วပြောလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီလူငယ်အများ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 နေပါတော့ဒီတိုက်တဲ့တိုက်ပွဲတွေဟန်ချက်ညီအောင်တိုက်တဲ့တိုက်ပွဲတွေကြောင့်လည်းတော်တော်များပါတယ်နောက်ကျွန်တော်တို့ဒီအစောပိုင်းကာလမှာလှုပ်ရှားခဲ့တဲ့နေပြည်တော်နဲ့အခုပေါ့နော်ကျွန်တော်တို့ဒီလှုပ်ရှားတဲ့နေပြည်တော်ဆိုတော့ဒါအများကြီးကွာသွားပြီပေါ့တကယ်ကိုအရေးကြီးတဲ့လမ်းပိုင်းတွေဆိုရင်ဒါကျွန်တော်တို့ဒီတော်တော်များများကိုကျွန်တော်တို့စုံမထားနိုင်ဆိုတဲ့ဒါမျိုးရှိပါတယ်အဲ့တော့ကျွန်တော်တို့နဲ့ဒီရင်းနှီးတဲ့ပေါ့နော်မာမေအီယာအိုဘက်ကအဲကျွန်တော်တို့နဲ့ရင်းနှီးရတဲ့အကောင်းဆုံးတစ်ခုဆိုရင်ပြောပါတယ်ဒါတော်တော်ကြီးကိုဟိုကြီးမားတဲ့အပြောင်းလဲလို့မြင်နေပေါ့နော်ဘာလို့လဲဆိုတော့ဟိုဒါသူတို့တွေရောဆိုဒီကတ္တရာလမ်းတွေပေါ့ဟိုရောက်ပြီဆိုရင်ဟိုတော်တော်ပျော်တယ်ပေါ့အခုကတော့ဒီကတ္တရာလမ်းကိုဟိုကျွန်တော်တို့ဒီ PDF တွေထားပေါ့နော်တနင်္ဂနွေနေ့တိုင်းတန်းတွေကိုဟိုကျွန်တော်အဓိကလမ်းမတွေကိုဟိုတော့မအောင်အပြည့်အဝကိုတင်ချုပ်ထားနိုင်တယ်ဆိုရင်ဒီထားပြလို့ပါရှိနေတယ်ပေါ့နော်ဒါတော်တော်ရေးအတွက်ဟိုအတက်စရာကိစ္စတစ်ခုပဲဆိုပြီးတော့ဟိုဒါကျွန်တော်တို့ပေါ့နော်ဒီဆရာလုံးကြီးကိုလိုခင်ရတဲ့ခေါင်းဆောင်တကယ်လည်းကျွန်တော်တို့ပြောတာရှိပါတယ်ရှိတော့အခုဆိုရင်ဒါကျွန်တော်ဒီအရေးကြီးတဲ့လမ်းမတော်တော်များများကိုကျွန်တော်ဒီ PDF တွေကိုတင်ချုပ်ထားနိုင်ပြီဆိုရင်ဒါမျိုးရှိတယ်ဒီသတင်းတွေလည်းဟိုကျွန်တော်တို့ဒီတွေ့နေရတာပဲအကုန်လုံးအဲဒါပေမဲ့စားဘက်ကဒီအရာတွေကိုတကယ်ပြန်လဲပြီးတော့ဒါဆိုတာပထဝီနေတာအသိအကြီးတဲ့စိုးဝင်ဒါပေမဲ့ပြန်ပြီးတော့ရယူအောင်ဆောင်ရွက်နိုင်ရင်မရှိဘူးပေါ့နော်အကုန်လုံးဒါဟိုလာပေါင်းများစွာကြာနေတယ်မရှိတဲ့ PDF တွေပဲဖြစ်ဖြစ်တိုးနေတယ်ပေါ့နော်ဆိုတော့ဒါကဟိုဒီစီရေးရဘယ်ဘက်ကတိုးတက်နေလဲဆိုတဲ့ကိစ္စကဒါတိတ်ကိုတိတာမြင်တာတဲ့ဟိုကိစ္စအနေထားမျိုးပေါ့တစ်ခါကြလဲကျွန်တော်တို့ကပေါ့နော်ဒီဟိုဟိုကျွန်တော်တို့လွယ်တဲ့ဥပမာပေးရရင်ပေါ့နော်ဟိုလူတစ်ယောက်ကပေါ့နော်ဟိုပိန်သွားတာဝသွားတာဆိုတဲ့ကိစ္စနေ့စဉ်မြင်နေအသိမသိတာဟိုတကယ်လေးကြာတော့တော့မှာဟိုဒါတိတာနေတာပါတော့တကယ်လို့ဒါကျွန်တော်တို့ဟိုကျွန်တော်6လတစ်ဖက်လောက်ဒါကျွန်တော်တို့ဟို PDF တွေရွှမ်းမိုးတဲ့နေရာကိုမြေပုံတင်ကြည့်လိုက်မယ်ဆိုရင်တကယ်အများကြီးပျောက်နေသွားတယ်ဟိုဒါပေမဲ့ဒါကဟိုနေ့စဉ်ဒီစတဲ့နေရာကြားနေရတော့မထူးခြားသလိုဖြစ်နေတော့ပေါ့နော်ဒေါ်လာရေးရမယ့်အီနေသလားဒေါ်လာရေးရမယ့်ဟိုတက်နေပြီလားဆိုပြီးတော့တွေးကြတယ်ရှိတယ်တကယ်တော့ဟိုကျွန်တော်ရိုးရိုးရှင်းရှင်းပါပဲကျွန်တော်တင်းတွေဝယ်တော့ခဲ့တဲ့6လ6လောက်ကိုပြန်ချင်းကြည့်လိုက်ဒါပေါ်လဲဒီတော့ဟိုလွှမ်းမိုးတဲ့နေရာကိုပဲကျွန်တော်မြေပေါ်တစ်ခုပဲတင်ကြည့်လိုက်မယ်ဖြစ်ဟိုအများကြီးပေါ့နော်6လောက်လောက်ဆိုရင်ဟိုအများကြီးအပြောင်းအလဲပြောင်းသွားတယ်ဆိုတာကဟိုအရန်ကိုတည်တာတဲ့အနေအထားမျိုးပါရှိပါတယ်ဒါပေမဲ့ဟိုဒါကနေ့စဉ်ပဲကြုံတွေ့နေတဲ့အနေနဲ့သွားတော့ကြတော့မပြန်တော့ဘူးပေါ့နော်ဒေါ်လာရေးတိုးတက်မှုကတကယ်ပြောတော့6လောက်တစ်ဖြစ်နေချိန်မှာဆိုရင်ဒေါ်လာရေးကတော့တော်တော်ပြင်းပြင်းဆန်ဆန်တိုးတက်လာတယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်ဒီလိုပဲတောက်ပိုင်းမှာဆိုတော့လွှမ်းမိုးလာနိုင်တယ်ဟိုလောကရဲ့တက်တဲ့လောက်ကဆိုဒေသကြီးတိုင်းရကျွန်တော်ဒီမြေဆန်းခဲပြုတ်နဲ့တတတာလေးရုံးကန်တဲ့ကာလဖြစ်တယ်အခုဆိုရင်ဒါဒီဘက်မှာဆိုရင်တော်တော်ကြီးကိုကျွန်တော်တို့နေမြေဆုံးမှုရတော်ပြီဆိုတဲ့အနေအထားမျိုးရှိတယ်နောက်ကျွန်တော်ဒီမြို့ပြတွေအထိကိုဝင်ရောက်ပြီးတော့ဒီပေါ့နော်တိုက်ပွဲဝင်နိုင်တဲ့အနေအထားမျိုးမှာရှိတယ်ကျွန်တော်တို့ဒီလိုနေတဲ့အနေအထားမျိုးမှာတောင်ပိုင်းမှာလည်းရှိတာပြီဆိုတော့တောင်ပိုင်းကလည်းကျွန်တော်တို့ဒီဟိုပေါ့နော်မြို့ကြီးတချို့ကလွယ်ရင်တော်တော်များများကျွန်တော်ထိချုပ်လာနိုင်ပြီလို့ပြောလို့ရတယ်ဆိုတဲ့အနေအထားမျိုးမှာရှိပါတယ်အဲဒီလိုပဲနေမြေဆုံးမှုလာတဲ့အတူတူတိုက်ပွဲတွေပြင်းထန်လာတဲ့အတူတူအဲကိုဂျပန်ကြီးမိတဲ့ဘေးကွင်းဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီလူတွေအတွက်ဘာတွေသတိပြုရမလဲဆိုတာဒါကတော့ကျွန်တော်တို့ပေါ့နော်ဟိုပထမဆုံးပြောရရင်တော့ဟိုစီးရေးဆိုင်ရာကျွန်တော်တို့ဒီဟိုနိုင်ငံရေးရဲ့ဒီရှောက်လန်းမှုကိုရွေးချယ်လိုက်ရတဲ့အခါမှာတော့ဟိုကျွန်တော်တို့ဒီအခက်အခဲတွေလည်းအများကြီးရှိပါတယ်ဘေးဘက်ဆိုးကျိုးတွေလည်းရှိသလားတော့ရှိပါတယ်ဒါပေမဲ့ဒါကျွန်တော်တို့ကဘလို့မှမရွေးလို့မရတော့လို့ရွေးလိုက်ရတဲ့လမ်းမျိုးဖြစ်တယ်ဟိုဒေသနဲ့ပတ်သက်လည်းအများကြီးစဉ်းစားကြရတယ်ရှိတယ်ပေါ့နော်။နောက်ပြီးတော့ဒီပြည်သူတွေကလည်းတကယ်တော့စစ်တိုက်ချင်တော့မဟုတ်ဘူးတကယ်တကယ်ပြောရင်မခံမရနိုင်လို့ဟိုတကယ်ကိုမခံမရနိုင်ရေးရရလက်နဲ့ဆွဲကြိုက်တော့တယ်ဆိုတော့ဟိုတကယ်စာသာဒါတကယ်ကိုဖြစ်တာပေါ့နော်။တကယ်တကယ်ဆိုရင်ပြန်စဉ်းစားကြည့်ပေါ့နော်။ဟိုကျွန်တော်တို့ဒီလောက်ဟိုကျွန်တော်တို့ဒီလေရင်တွေရောအမြောက်တွေရောတနက်တွေရောရှိတာဟိုတူမီနဲ့ပြန်တိုက်တယ်ဆိုတာဘလောက်တောင်ရက်ဆက်တော့ဘလောက်တောင်မှဟိုပေါ့နော်ကျွန်တော်နှိပ်စက်တော့ဘလို့မခံချင်စိတ်တွေနဲ့ဘလို့မျိုးပေါ့နော်မခံမရနိုင်တွေဖြစ်လို့တော်နာနာလေးပေါ့နော်ဒါကိုကျွန်တော်ကြည့်ချင်းဟိုတိတာပါတယ်အကောင်တော့ကလုံးဝကိုကျွန်တော်ရက်ဆက်တော့နေတော့ပြည်သူပေါ်မှာဟိုနိုင်ချင်လုံးနေဆိုလိုပဲဒီရာကိုရွေးခဲ့ရမှာဖြစ်တယ်အဲ့တော့ဒီရွှေချိုးတွေရှိနေတာဒါပေမဲ့ကျွန်တော်ဒီရာကိုအတက်နိုင်ဆိုကျွန်တော်ရော့အောင်လုပ်ရမယ်ကျွန်တော်တို့ဒါပေမဲ့မလွဲမရှောင်သာလို့ဆော်ရွက်တဲ့ကိစ္စတွေလည်းအားလုံးကနားလည်ပြီးဖို့လေလိုတယ်ပေါ့ဒါဒီလိုနေတာလေးပါတော်တော်လေးနားလည်လို့ထင်ပါတယ်အပြည်သူတွေကတော့ဒီဒေါ်လေးပေါ်မှာကျွန်တော်အများကြီးပြောနေတာကြတယ်ဒီဒေါ်လေးနိုင်ပါပဲသူတို့အနာဂတ်တွေလှမယ်ဆိုတာလည်းအားလုံးသိကြတယ်ပေါ့နော်ပေါ့နော်အဲ့တော့ဟိုဒီတချို့ကတော့အခက်အခဲတွေကြားမှာနေရတယ်စစ်ကောင်စီရဲ့ဒီစုံမိုးတဲ့နေပြည်တော်မှာရှိနေတာမို့လို့ထုတ်မပြောရတာတွေတော့ရှိကောင်းရှိနေမယ်တော်တော်လေးပဲဒီစိတ်ထဲမှာတော့အများနဲ့ဒေါ်လေးကိုအားပေးနေတယ်အများကြီးရှိတယ်ဆိုတော့လည်းကျွန်တော်ယုံကြည်ပါတယ်ဆိုတော့ပို့ပြီးတော့ပေါ့နော်ဒီ
တက်တက်ကြွကြွပါဘူးလားဘို့တော့လေကျွန်တော်ဒူတာပေါ့နော်ဒီတော်လေးအချိန်မြင့်လာတယ်အပအမြောက်တော်တော်လေးပဲဟိုရှောင်ရမဲ့ကိစ္စတွေစောင်းမဲ့ကိစ္စတွေအများကြီးရှိတယ်ပေါ့ဥပမာအားဖြင့်ဆိုရင်ကျွန်တော်ဒီလုံခြုံရေးဆိုင်ရာဒီအသည့်ပေးတယ်ပေါ့ကျွန်တော်တို့ဒီအဲထုတ်ပြန်ချက်တွေအများကြီးရှိပါတယ်ဟိုဒါရိုက်ပတ်သက်ရင်ကျွန်တော်ဒီကြီးစကြဟိုလိုက်လာဖို့ ਨੇ ပေါ့နော်အသေးစားလေ့လာထားဖို့ကျွန်တော်တို့ဒီလိုမှာဖြစ်ပါတယ်အဲကျွန်တော်တို့ဒီတချို့ဒီထုတ်ပြန်ချက်တွေတင်ပြချက်တွေတင်ပြထားပေမဲ့တစ်ခါတလေမှာကျတော့ပေါ့နော်မဖြစ်သေးတော့လေအော်မဖြစ်တော့ဘူးထင်ပါတယ်ဆိုတဲ့အချိန်မှာဖြစ်သွားတဲ့ကိစ္စချက်တွေကလည်းအများကြီးရှိတယ်ပေါ့နော်အခုဆိုရင်ဒါဟိုစစ်ကောင်စီကဟိုပါဒီခုလို ERU ဖြစ်မှာပေါ့နော်ကျွန်တော်တို့အဲဒီကျွန်တော်ထောက်ဖို့ဒီ demo တွေနဲ့သူထောက်ဖို့နေတာကျွန်တော်တို့တွေ့ရတယ်အဲဒီလိုနေရာမျိုးတွေမှာဆိုရင်လည်းကျွန်တော်တို့ဘေးရပေါ့နော်မြေကမ်းတမ်းဘူးကိုကျွန်တော်တို့ဒီဘာမှလည်းဟိုမဟုတ်ဘဲနဲ့ပေါ့နော်ဟိုသူတို့ကဒါသူတို့ခြောက်ခြားပြီးတော့ပေါ့နော်ဟိုဖြစ်ဒီဖြစ်ဖြစ်ခတ်သွားတာမျိုးတွေအများကြီးရှိတယ်ပေါ့နော်အကောင်တော့အဲ့လိုမျိုးတွေဆိုတော့တကယ်စစ်ကောင်စီရဲ့လှုပ်ရှားတဲ့နေရာတွေစစ်ကောင်စီရဲ့ဒီပေါ့နော်ဒီသွားလာနေတဲ့နေရာတွေမှာဆိုအတော်ကြီးကိုသတိနဲ့ကျွန်တော်နေနိုင်မှာဖြစ်မယ်လုပ်ရရင်လည်းကျွန်တော်တို့ပေါ့နော်ဒီရှောင်ရတဲ့ကိစ္စမျိုးတွေဟိုလည်းကျွန်တော်တို့ဒီပေါ့နော်လုပ်တဲ့အချိန်မှာလုပ်ဖို့လိုတယ်ပြီးတော့ဒီလေကြောင်းရံကာကွယ်ရေးကိစ္စအပါအဝင်ပေါ့နော်ဒီအခြားသောကျွန်တော်ဒီထုတ်ပြန်ထားတဲ့ဒီလိုက်နာမယ်ဆောင်ရွက်မယ်ကိစ္စတွေရှိပါတယ်ဒါတွေကိုလည်းဟိုကျွန်တော်အတိအကျလိုက်နာဖို့ဒီဆောင်ကျင်းတိုင်းဆောင်တယ်လို့ပြောပါတယ်နောက်ပြီးတော့ဟိုကျွန်တော်တို့ပေါ့နော်ဒီတည်င်းလုံခြုံရေးကလည်းအင်မတန်မှာပေါ့ဟိုအရေးကြီးတာဖြစ်ပါတယ်ဒေါ်လာရေးတွေအရှင်းပြလာတယ်ပါတချို့ကကြတော့ဟိုပြည်သူတွေကိုကျွန်တော်တို့ဒီအားတက်အောင်ဆွဲသဘောမျိုးတစ်ခုသိတယ်ဆိုရင်ကျွန်တော်တို့ဒီဟို Facebook မှာလူတွေသိအောင်ဟိုပြောလိုက်မယ်ဆိုတာမျိုးပေါ့နော်ဒါပေမဲ့ဒါအားတက်ဆရာတေးသေးလေးပေါ့တကယ်အားတက်ဆရာအကြီးကြီးစေအောင်မြင်မှုကပါတကယ်ဟိုနိုင်ငံပေါ့နော်ဒီပြောချင်စရာအကြီးကြီးပေါ့ဟိုပြင်ဆင်နေတယ်ဆိုတာယူဟိုပြည်သူတွေဟိုဝမ်းသာအောင်ပေးသေးတယ်ဆိုတာတကယ်ဆုံးရှုံးမှုအကြီးကြီးဖြစ်တယ်ပေါ့နော်ဒါတင်းဆိုတာအလုံးကျုံတော့ဆိုရင်စေရေးရလောက်ရတာတော့ခက်လာရှိပါတယ်ဒါကြောင့်မလို့တည်င်းလုံးချုံမှုပိုင်းဆိုင်ရာတွေမှာအားလုံးကနေပြီးတော့เนาะကျွန်တော်ဒီဝိုင်းဝန်းပြီးတော့ဒီကူညီပေးကြဖို့ဝိုင်းဝန်းပြီးတော့ဆောင်ရွက်ပေးကြဖို့လိုပါတယ်ဒီတည်င်းလုံးချုံမှုဆိုတာတော်လည်းရဲ့အသက်လောက်အသက်အမြအရေးကြီးတဲ့အကိစ္စဖြစ်တယ်ဆိုတာကိုလည်းပေါ့နောက်တစ်ယောက်နဲ့တစ်ယောက်နဲ့ဒီ lesson ကမ်းပြီးတော့ပြောကြားပေးကြဖို့ကျွန်တော်ဒီလိုရမယ်ဆိုတဲ့ဒေသမျိုးရှိပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီအရေးပေါ်အခြေအနေတွေရောက်ရှိလာခဲ့ရင်အရေးပေါ်အနေထားတွေဖြစ်လာခဲ့ရင်ပေါ့နောက်ဒီဆက်သွယ်ရမယ့်ကျွန်တော်ဒီဆက်သွယ်ရေးလမ်းကြောင်းတွေဆက်သွယ်ရမယ့်ပုံကိုယ်တွေတော့ဘယ်လိုဆောင်ရွက်ကြမယ်ဆိုတဲ့ကြိုတင်ပေါ့နောက်ဒီဆွေးနွေးညှိနှိုင်းမှုတွေလည်းကျွန်တော်တို့ဒီအသေးချာလုပ်ထားကြဖို့အတွက်ကျွန်တော်ဒီလိုရမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကတော့ကျွန်တော်တို့ဒီပေါ့နော်ဟိုစီရေးတက်ခုတည်းနဲ့ကျွန်တော်သွားနေတဲ့တော်လိုင်းရေမဟုတ်ဘူးဒီတော်လိုင်းရေကအခြားတော်နီလန်းဘောဆုံနဲ့ဆောင်ရွက်နေတဲ့တော်လိုင်းရေဖြစ်တယ်တော်လိုင်းရေမြန်မြန်ပြီးမယ်ဆိုရင်ကျွန်တော်တို့ပြည်သူတွေရဲ့ထိခိုက်မှုရောနိုင်ငံရဲ့အနာဂတ်ပြန်လည်တည်ဆောက်ရေးရောအတွက်ကပို့ပြီးတော့အငြင်းဆန်စေမှာဖြစ်တယ်ပြည်သူတွေရဲ့ထိခိုက်မှုတွေနည်းစေမှာဖြစ်တယ်ပေါ့နော်ဒီလိုအနေထားမျိုးဖြစ်တဲ့အတွက်ကြောင့်မလို့တော်လိုင်းရေအများဆုံးပြီးဖို့ဆိုရင်အားလုံးပေါ့နော်ဒီပါလိုင်းရေနီလန်းဘောဆုံနဲ့ဝင်ပါပေးဖို့လိုပါလိမ့်မယ်ဥပမာဆိုကျွန်တော်တို့ဒီစစ်ကောင်စီကထုတ်လုပ်တဲ့ပစ္စည်းတွေဆိုကျွန်တော် backup လုပ်မယ်ဆိုတာရှိတယ်ဒါတွေကိုလုံးဝမသုံးချဖို့လိုတယ်နောက်ကျွန်တော်ဒီပေါ့နော်ပါဝင်လို့ရတဲ့ campaign တွေထောက်ပံ့ခွင့်တွေကိုကျွန်တော်ဒီများများဝိုင်းပြီးလုပ်ပေးကြဖို့လိုပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီပေါ့နော်ဒီဒေါ်လာရေးမှာတယောက်နဲ့တယောက်နဲ့အပြိုင်အဆိုင်ပေါ့နော်ဟိုဒါကတော့ကို့အဖွဲ့ဒါကတော့သူ့အဖွဲ့ဆိုတဲ့ကွဲပြားမှုမျိုးတွေကိုကျွန်တော်တို့မဖြစ်ဖမ်းနဲ့ဒေါ်လာရေးကစုစုစည်းစည်းနဲ့လုပ်ဖို့ဆိုတဲ့ပုံစံမျိုးနဲ့လုပ်ကြဖို့လိုပါတယ်ဒေါ်လာရေးကဘယ်သူတစ်ဦးတစ်ယောက်ရဲ့မူပိုင်မဟုတ်ပါဘူးပြီးတော့ဒေါ်လာရေးမှာဘယ်သူကပုံအရေးကြီးလို့ပြောရင်အားလုံးကပုံအရေးကြီးပါတယ်ဟိုကားတစ်စီးမှာဘေးလေးဘေးကပုံအရေးကြီးဆိုကျွန်တော်ရွေးလို့မရပါဘူးတပိတ်ပေါ့ရင်ကျွန်တော်ကားတစ်စီးလုံးဟိုကျွန်တော်ဒုက္ခရောက်သွားတဲ့နေရာတွေဒါမျိုးရှိရပါတော့ဒါကြောင့်မလို့ဟိုကျွန်တော်ဘယ်သူကပုံအရေးကြီးဆိုပြန်ရမှာမဟုတ်ဒီဒေါ်လာရေးမှာဘယ်လိုခံချက်ညီပူပေါင်းနိုင်ပါလဲဆိုတာမျိုးတွေကိုကျွန်တော်တို့ဒီဟိုဘာလို့ဒီဖော်ထုတ်ပြီးတော့ဆောင်ရွက်ကြမယ်ဒီဒါမျိုးဖြစ်ပါတယ်ဒါကြောင့်ဒါကိုကျွန်တော်တို့ဒီဦးစားပေးစေချင်တယ်နောက်တစ်ခုကတော့ဒီစစ်ကောင်စီရဲ့ဝါဒဖြန့်နဲ့မှိုင်းနေအောင်ပါပါမတော်ဖို့တဲ့ကျွန်တော်နိုင်ငံရေးဆိုင်ရာအသည့်တတိယနဲ့ချိကစေချင်ပါတယ်ခင်ဗျဟုတ်ကဲ့โอเคပါဆရာကျေးဇူးများကျေးဇူးများတော်တော်ကျွန်တော်တို့ပြည့်ပြည့်စုံတဲ့ကျွန်တော်ဖြေချသွားတော့လည်းတကယ်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီတော်လိုင်းကာလကကျွန်တော်တို့လွန်ခဲ့တဲ့နှစ်တွေတည်းကျွန်တော်ဒီနှစ်မှာဟိုပို့ပြီးတော့ကျွန်တော်နေမီစုံမှုမှုတွေကျွန်တော်အသာပေးရလာတယ်ကျွန်တော်တို့သိရတယ်เนาะကျွန်တော်ဒီတော်လိုင်းတက်ခွဲ့ဘက်ကနေပြီးတော့နောက်ပြီးတော့ဟိုဆက်ရှင်းတော့တယ်ပေါ့ကျွန်တော်တို့ကတ္တရာလမ်းပေါ့เนาะဆိုတော့ကတ္တရာလမ်းဆိုကျွန်တော်ကတ္တရာလမ်းလို့ပြောလဲကျွန်တော်သတ်သတိရတယ်ကျွန်တော်တို့ဒီရဲဘော်တွေတော်တဲ့မှာကျွန်တော်ခက်ခက်ခဲကျွန်တော်စစ်တပ်နဲ့တတ်တတ်ခဲကြတယ်စစ်တပ်နဲ့တတ်တတ်ပြီးရတာမှာပဲတုံတုံကျွန်တော်ခုမျိုးကိုပြန်လာလို့မရအောင်ကျွန်တော်သတ်ဆိုင်ရမတောင်းဝန်ပြီးရဒီကမှာသွားပြီးကျွန်တော်တိုက်ပွဲဝင်ရတယ်ရှိတယ်အဲ့အချိန်မှာကျွန်တော်တို့ဒီကတ္တရာလမ်းကိုပြန်မြင်တဲ့အခိုက်အတန့်ဟို feeling ရပါတော့ဗာနဲ့မှလဲလို့မရဘူးပေါ့ပြန်ပါတော်တော်လေးပြောကြရပါတော့ကတ္တရာလမ်းပေါ်တိုက်ပြီးအဲ့ပလက်ကြီးလမ်းတဲ့လူကတန်ပေါ်ရဲပေါ်ပြန်ပါဟိုတပ်ပွင့်ရတဲ့လူကရှိုက်ပေါ်ပြန်ပါတော်တော်လေးကိုပြောကြရပါတော့ဆိုတော့ဒါကျွန်တော်တို့ရဲ့မြို့လေးချက်ကတဖြည်းဖြည်းနဲ့နီးလာပြီကျွန်တော်တို့ရဲ့ဘန်းနိုင်ငံတဖြည်းဖြည်းနဲ့နီးလာပြီလို့ကျွန်တော်ယူဆလို့ရတယ်ကျွန်တော်တို့မြို့ကိုကျွန်တော်ပြန်သိမ်းနိုင်ဖို့ဒါခြေလှမ်းအစပါတော့ကျွန်တော်ပြောလို့ရတယ်ကျွန်တော်တို့အရင်တုန်းကတော့ကျွန်တော်တောထဲမှာနေတဲ့ကောင်တွေမဟုတ်တော့ဘူးကျွန်တော်မြို့ပြောက်လာဖို့အတွက်ကျွန်တော်တို့အများကြီးကျွန်တော်ပြင်ဆင်ပြီးနေပြီမြို့ပြောက်လည်းကျွန်တော်တဖြည်းဖြည်းချင်းချင်းကပ်နေပြီဆိုတော့စစ်ကောင်စီကလည်းတည်တယ်ပြည်သူကလည်းတည်ဒါကြောင့်မို့လို့စစ်ကောင်တွေကျွန်တော်တို့ကိုထိုးစစ်ဟိုပြန်ဆင်ဖို့ဆိုတာထားကျွန်တော်တို့ကိုထိုးစစ်ပြန်ဆင်ဖို့ထက်သူတို့ကိုသူတို့ခံစစ်တောင်မှသူတို့
ဟိုပြင်အောင်ပြင်လာတော့မလုံဖြစ်နေတယ်ပေါ့နော်ဟိုနေရာကျုပ်ပေါက်ဒီနေရာကျုပ်ပေါက်နေကျွန်တော်တို့အများကြီးကျွန်တော်တို့အခက်ပတ်ကနေစစ်ကောင်ဆီကျွန်တော်တို့အများကြီးဖိအားပေးထားနိုင်အဲ့အိမ်မှာမှာဆက်ခုနပြောသွားတဲ့ပြည်သူတွေအနေနဲ့ဒီတော်လှန်ရေးနဲ့ပတ်သက်တဲ့ဒီဟိုသတင်းလုံခြုံရေးပေါ့နော်ရန်ရေးကြည့်ပါရစေဟုတ်ပါတယ်ကျွန်တော်တို့ဒီသတင်းလုံခြုံရေးဘယ်နေရာမှာတိုက်ပွဲဖြစ်ပွားတယ်ဆိုတော့ပြည်သူတွေအနေနဲ့ဟိုလိုင်းပေါ်ကိုပေါ့နော်ဒီအရင်ဦးစားမတင်ဘဲနဲ့အသက်ဆိုင်ရာအဖွဲ့အစည်းကနေထုတ်ပြန်တာမျိုးကိုပဲကျွန်တော်တို့ဟိုစောင့်ကြည့်စေချင်တယ်ဟိုဟိုဘယ်လိုဆိုမလဲဒါကိုပဲကျွန်တော်တို့ပြန်ပြီးတော့ကိုးကားပြီးတော့ပဲပြန်လဲဟိုရေးစေချင်တယ်ပေါ့နော်နောက်ထပ်မေးခွန်းတစ်ခုနေနေပေါ့နော်ကျွန်တော်တို့ဒီ opinion ထဲမှာဆိုရင်ကျွန်တော်ကရင်ပြည်နယ်ကကျွန်တော်တို့အသေးဆုံးဖြစ်တယ်ပေါ့နော်ဒီလူရအ ਨੇ ဆုံးပြည်နယ်တစ်ခုလည်းဖြစ်တယ်ပေါ့နော်ပြည်ပြည်နယ်ဆိုရင်ဒီနယူးတော်လိုင်းကာလမှာဒီစစ်တပ်ကိုအပြင်းထန်ဆုံးနဲ့ခံစားနေရပြည်နယ်တွေကတစ်ခုဆိုရင်လည်းမမားပါဘူးပြည်ပြည်နယ်ကဆိုတော့လက်ရှိအချိန်ထိလည်းတိုက်ပွဲတွေပြင်းထန်နေကြဖြစ်တယ်ပြည်နယ်ဒေသရဲ့စီကဘလို့အွှေ့နဲ့တောင်းနေဆိုတော့လည်းဆရာကြီးဆက်လောက်ပြည်သူတွေသိအောင်ရှင်းပြပြပါအောင်ဆရာဟုတ်ကဲ့ပါဟိုကင်းဒီဒေသကတော့ဟိုတိုက်ပွဲတွေလည်းတော့တောက်လျှောက်ပေါ့နော်ဟိုအပြင်းထန်ဖြစ်နေတယ်။နောက်ဒီကျွန်တော်တို့တော်လိုင်းရေးအင်အားစုတွေကလည်းဟိုဒီစခန်းတိုင်းတိုက်ပွဲအပပဲပေါ့ထိုးစစ်တွေစစ်နေ။နောက်စစ်ကောင်စီလည်းဒီနေရာတွေပြန်ရဖို့ဆိုတဲ့အတွက်လည်းကျွန်တော်တို့ပါနော်ဒီဟိုအစွမ်းကုန်ကိုသူတို့စူးစမ်းနေတာလည်းတွေ့ရပါတယ်။ဒါပေမဲ့လည်းတောက်လျှောက်တော့သူတို့မရှုံးနိုင်ပဲပေါ့နော်။သူတို့ရဲ့ဒီစီးရေးဆိုင်ရာမျှော်မှန်းချက်တွေဟိုမရဘဲနဲ့ကျွန်တော်တို့ဒီအခြားဆုံးတွေများစွာနဲ့ဟိုဒီတောက်လျှောက်ကျွန်တော်တို့ဒီအဲဟိုကြာဆုံးမှုများစွာတွေဖြစ်တယ်ပေါ့နော်။ဟိုဖြစ်တဲ့ဆွဲတွေအားမျိုးတွေအဲ့ကျွန်တော်ဒီတွေ့နေရတယ်တွေ့နေရတယ်ပြင်ဟိုသူတဖြည်းဖြည်းနဲ့ဟောင်းနေပြီးတော့ဘက်ကိုပြန်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီချိန်ချောက်ပါနိုင်နေဆိုတဲ့အနေအထားမျိုးပေါ့နော်ဟိုကျွန်တော်တို့ဒီရှိနေတဲ့အနေအထားမျိုးရှိပါမယ်နံပါတ်1ကတော့ကျွန်တော်ဒီ KD ပါပေါ့နော်ဒီရှိပြီးရှင်းဆွဲပေါ့အီးရဦးရောနောက်ဒီမေဦးတော်လိုင်းကြီးမှာပေါ်လာတဲ့အဲဒီဒိုင်တာဆိုင်ရာအဖွဲ့အစည်းပေါ့နော်ကျွန်တော်ဒီ KFTF ပို့ပြီးတော့ဒီအဖွဲ့အစည်းမှာပေါ့နောက်ဒီ PDF တွေပေါ့နော်အားလုံးဒီစုစုစည်းနဲ့တိုက်ပွဲဝင်နိုင်တာတော့အဓိကကိုယ်သူဆရာကောင်းတဲ့အချက်လို့တော့ဟိုပြောလို့ရတဲ့အနေအထားမျိုးအဲရှိပါတယ်အဲဒီအားလုံးခန့်ချက်ညီညီနဲ့တိုက်ပွဲဝင်နိုင်တဲ့ကိစ္စတွေကတကယ်ကိုကျွန်တော်တို့ဒီအဲအောင်မြင်ဖို့ပေါ့နော်ကျွန်တော်တို့ဒီအများကြီးကိုထောက်ကပ်ဖြစ်စေတဲ့အရာဖြစ်ပါတယ်တော့တော်တော်ဆန်မှာတော့ကျွန်တော်ရှင်းမပြောခဲ့သဘောတော့ကျွန်တော်တို့ရဲ့ဒီထိုးစစ်တွေကတော်တော်ထိရောက်တယ်လို့ပြောလို့ရတဲ့အထိထားပြီးမှရှိတယ်အဲကျွန်တော်ဒီတော်လည်းအားစုအားလုံးအစီအစီတောင်းတဲ့ပွဲဝင်တဲ့အခါမှာဆိုအဲ့တော့ဥစားကဆော့ဘက်ကကျွန်တော်တက်တက်ကြီးလေးလည်းအများကြီးဆုံးရှုံးတယ်နောက်ကျွန်တော်ဒီကြည်ပေါ့တော့ကျွန်တော်ဒီလေငယ်တစ်စီးတော့မှဟိုကျွန်တော်ဒီပြတ်ကြွားသွားတာပေါ့နော်ဆက်ပြတ်ကြွားခံရပြီးပြတ်ကြွားသွားတော့ဒီရှိခဲ့တယ်ပေါ့ရှိခဲ့တယ်တော့ကျွန်တော်ဒီတဲ့ဟိုတမားတွေတရင်တွေဆိုတဲ့ဒါသူဟိုအရာအလုံးကြီးပေါ်တုံးပြီးတော့အထုတ်ဆက်စစ်နေဒါပေမဲ့ဟိုကျွန်တော်တို့ project လမ်းလမ်းလမ်းကြရတယ်ပေါ့ပြီးတော့ကျွန်တော်တို့နေပြည်တော်တစ်ခုတစ်ခုတစ်ခုကျွန်တော်ပြန်ပြန်ပြီးတော့ပဲပေးနေရတယ်ဆိုတဲ့အဲအနေအထားမျိုးမှာရှိပါတယ်အဲ့တော့စစ်ကောင်စီကတော့ဒီဆက်ပြီးတော့ပေါ့နော်ဟိုကျွန်တော်တို့ဒီဘက်ပေါ့နော်ကျွန်တော်တို့အဲသူတို့ရဲ့နေပြည်တော်နဲ့ဆက်ဆက်နေတဲ့ဒေသတွေရောနော်ကင်ဒီဘက်ကိုအပြန်ရဖို့စ조사မယ်ဆိုတဲ့ကိစ္စကတော့ဟိုကျွန်တော်တို့ဒါဟိုကျိုးနေတော့ဆက်ထားမယ်ကိစ္စပေါ့ဆိုတော့ဒါတို့နေနေလည်းနေပြီးတော့ချိန်ချောမှုဖြစ်တဲ့နေထားပြီးတော့နောက်ပြီးတော့ဒါဟိုပေါ့နော်တို့ဟာဟိုရှုံးနေတယ်ဆိုတဲ့ဟာကြီးလည်းမြင်သာတဲ့နေထားဖြစ်နေပေါ့နော်အဲ့တော့ဒါတို့ဘာသာတို့စိတ်ဓာတ်ပြန်မြင့်ဖို့ဆိုတဲ့နေထားမျိုးနဲ့စ조사လုပ်လို့ဖြစ်ကောင်းဖြစ်နိုင်တဲ့နေထားမျိုးပေါ့နော်ဆိုတော့ဒါကတော့စစ်ကောင်စီရဲ့အရှုံးကိုမြင်သာစေတဲ့နေရာတွေဖြစ်တာဖြစ်တော့ကျတော့ဒီပုံမှာတော့ကျွန်တော်အသေးအတန်ပြန်စ조사နေတဲ့နေထားမျိုးမှာရှိပါတယ်ဆက်လက်ပြီးတော့လည်းဟိုတိုက်ပွဲတွေပြင်းထန်နိုင်မှုနေထားလည်းရှိတယ်ဒီချိန်မှာတော့ကျွန်တော်ဒီ B2 တွေပေါ့နော်ဒီ PDF ဒီနောက်ကျတော့ဒီတိုင်းရင်းသားကျွန်တော်ဒီတော်လည်းရဲ့ဖွဲ့စည်းတွေဆောင်ရွက်နေတာဥပမာဆိုကျွန်တော်ဒီအဲ KNDF ဆိုတဲ့ဒါဟိုမောက်တရား campaign လို့ဆောင်ရွက်နေတာမျိုးရှိတယ်ပေါ့နော်အဲဒါမျိုးကိစ္စတွေမှာဆိုတော့အားလုံးပြီးတော့ဟိုအားလုံးကပေါ့နော်ဒီဝိုင်းဝန်းပြီးတော့အကူအညီဆောင်ရွက်ကြမယ်ဆိုတဲ့အနေအထားမျိုးဆိုရင်အခုအဲကျွန်တော်တို့ဒီပေါ့နော်အဲ KND data ဘက်ကတိုက်ပွဲတွေကတော့ပို့ပြီးတော့ပဲကိုယ့်ဘက်ကအသာစီးရလာမယ်ပေါ့နော်အနေအထားမျိုးတော့ကျွန်တော်တို့ယုံကြည်တယ်အဲပြီးတော့ပေါ့နော်ကျွန်တော်တို့အဲဒီစီရေးရတယ်ဒါဒီနေရာအရေးကြီးတဲ့နေရာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီအောင်မြင်မှုကနေပြီးတော့နိုင်ငံလုံးအောင်မြင်မှုတွေကိုလည်းပေါ့နော်ဆက်လက်ပြီးတော့အဲကျွန်တော်တို့ဒီပို့ပြီးတော့ပေါ့နော်အားမြင့်ပေးစေမယ့်အနေအထားမျိုးဖြစ်စေမယ်စစ်တပ်ပိုင်းဆိုင်ရာလည်းပို့ပြီးတော့ပေါ့နော်ကျွန်တော်ဒီအများကြီးတိုးတက်သွားစေမယ့်နေရာမျိုးလို့ကျွန်တော်သုံးသပ်ပါတယ်ဒါကြောင့်ပြန်ပြီးတော့ချုပ်ရရင်တော့အဲဒီ KND data ကတော့တိုက်ပွဲတွေအပြင်းထန်ဖြစ်နေလို့ဆက်ပြီးတော့လည်းဖြစ်ဖို့ရှိမယ်လက်ရှိအနေအထားမှာတော့ top shop ပေါ့နော်ကျွန်တော်တော်လိုင်းအင်အားစုတွေဘက်ကအဲစီစီလုံးလုံးနဲ့ဆောင်ရွက်နိုင်တဲ့အတွက်ကြောင့်ပေါ့လို့အဲကျွန်တော်ဒီပေါ့နော်အသာစီးကြနေတဲ့အနေအထားမျိုးမှာရှိတယ်ဆက်လက်ပြီးတော့လည်းကျွန်တော်ဘက်ကထိုးစစ်တွေအများကြီးဆက်လုပ်နိုင်မယ့်အနေအထားမျိုးမှာရှိတယ်ဒီအတွက်လည်းဟိုပြည်သူတွေရဲ့ပေါ့နော်ကျွန်တော် PDF တွေရောအဲဒီ data အဲကျွန်တော်တော်လိုင်းအဖွဲ့အစည်းတွေရောပတ်ဖို့ကူညီမှုတွေပေါ့နော်ကျွန်တော်ဒီဆက်ပြီးတော့အဲဒီပြုလုပ်ပေးဖို့အဲလိုအပ်ပါလိမ့်မယ်ဗျာဒီလိုမျိုးပြန်မှုကောင်းမယ်ဆိုရင်တော့တကယ်တော်တော်ရေးအတွက်ပေါ့နော်အများကြီးအပြောင်းလဲဖြစ်စေမယ့်ရလဒ်တွေကဒီကင်းကြီးတဲပါပဲကျွန်တော်တို့အများကြီးဆက်တွေ့ရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဗျာဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီပြည်သူတွေအနေနဲ့ပေါ့နော်ကျွန်တော်ဒီကင်းကြီးဘက်မှာကျွန်တော်မောက်တရား campaign ပြုလုပ်နေရလေးရှိပါတယ်ဒီမောက်တရား campaign ဒီမှာလည်းပြည်သူတွေအနေနဲ့တခဲနဲ့ဝိုင်းဝန်းကူညီဝင်ရထောက်ပံ့ပေးကြပါအောင်ဆိုကြနေပြီးတော့ထပ်လောင်းမြတ်တရားခံပြောကြားလိုပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကြီးနောက်ထပ်မေးခွန်းတစ်ခုအနေနဲ့ဒီအခုခံမှာပေါ့နော်စကားဆရဲ့ဒီအချမ်းပတ်စစ်ကောင်စီရဲ့ရုံးဆက်ရနေပြီးတော့ကိုကျွန်တော်တို့ဒီစီးပြတ်မှတ်ဖြစ်ထားနေပြီဆိုတော့
သဘောမျိုးပေါ့နော်ကျွန်တော်ဒီ online ပေါ်မှာ social media တွေမှာရောကျွန်တော်ဒီသတင်းမီဒီယာတွေမှာကျွန်တော်ရေးသားပြောဆိုနေရကျွန်တော်တို့ထပ်ထိတ်ထိတ်တွေ့နေရရဆရာကြီးဥမာပေါ့နော်ကျွန်တော်ဒီဝင်ကြီးပေါ့နော်ဒီကဝေးဝင်ကြီးဥယျာဉ်မော်ဟိုပြောသွားတဲ့ပုံစံရဆိုကျွန်တော်ဒီလမ်းများအားလုံးနေပြီးတော့စီတို့လို့ဆိုခဲ့တယ်လို့ပေါ့နော်ခရိုနီတွေရဲ့နေခရိုနီတွေရဲ့နေပြီးတော့ ठी ပေါ့နော်ခရိုနီတွေအများဆုံးရှိတယ်ပေါ့နော်ခရိုနီတွေရဲ့ဒီစီးပွားရေးချက်ချက်ရှိတယ်ပေါ့ဒီနေပြီးတော့ ठी စစ်စင်ရေးမချဲ့နိုင်သေးသူတို့ရဲ့အကျိုးစီးပွားမထီဘူးပေါ့နော်မထီဘူးလို့ပြောတာရှိတယ်လို့ကကွေးတက်တွေကလည်းနေပြီးတော့ ठी ကြောက်မလာနိုင်ဘူးဆိုတော့ပြောဆိုချက်တွေကျွန်တော်ထွက်လာတယ်တွေ့ရတယ်ပေါ့နော်ရုပ်တံဗီဒီယိုတွေနဲ့ပေါ့နော်ထွက်လာတယ်တွေ့ရတယ်အဲ့မှာပဲဒီအချိန်ကြိုက်တစ်ခုအနေနဲ့ဒီမမများနဲ့ဟိုပွဲကမယ်ပေါ့နော်ဒီဒီစမ project ဖြစ်တဲ့နေပြည်တော်ကိုဝိုင်းပတ်လို့မမများနဲ့ပွဲကစု campaign နဲ့ပေါ်လာခဲ့တယ်ဆရာကြီးဒီတော့ဒီ campaign နေတာအောင်မြင်ပြီးတော့ရန်မုံငွေတွေရနိုင်ခဲ့တယ်ပေါ့နော်ရနိုင်ခဲ့တယ်ဆိုရင်နေပြည်တော်စစ်စင်ရေးကိုဘလောက်ထိတိတိယောက်လှုပ်ဆောင်နိုင်ဖို့ယုံကြည်ချက်ရှိပါသလဲဆရာဒါကရောတော်လိုင်းရေးအတွက်အရေးကြီးတဲ့တိတာတဲ့အချက်အလက်တစ်ခုဖြစ်လာနိုင်ပါသလားဆရာဟုတ်ကဲ့ပါဟိုဒီပေါ့နော်ပထမဆုံးတော့နေပြည်တော်နဲ့ဟိုပတ်သက်ပြီးတော့ပေါ့နော်ကျွန်တော်ဒီ presidency လှုပ်ရှားမှုတွေလုပ်လာနိုင်ပါတနည်းအားဖြင့်ပြောရင်တော့ကျွန်တော်တို့ကဒီနေပြီးတော့တည်ထားတာကတော့ပြောရတော့ပေါ့နော်ဒီစီးရီးပုံစံရောအုပ်ချုပ်ရေးပေါ့နော်ဒီကအလေကောင်တက်တက်မှာတည်ထားတဲ့အနေအထားမျိုးပေါ့နော်အဒီတော့အလေတက်တက်ထိဝင်လာနိုင်ပြီတတိယပြန်ပြောရတော့တို့ရဲ့ဒီအာအုပ်ချုပ်ရေးရစီးရီးရပေါ့နော်တကယ်အချက်ချာနေရနှလုံးသားနေရကိုစတင်ပြီးတော့ကျွန်တော်ဒီချင်းချောက်လာနိုင်ပြီဆိုတော့ဟိုအနေအထားမျိုးရောက်နေပြီဆိုတော့သိပ်ကိုမြင်တာတဲ့အချက်ဖြစ်ပါတယ်အဲတိုးတော်လည်းပေါ့နော်ဟိုကျွန်တော်တို့ကဒီစီးရီးဖြူဟာတော့တနိုင်ငံလုံးတိုက်တာနဲ့တစ်စုံလုံးစဉ်းစားတဲ့အနေအထားမျိုးရှိတယ်ပေါ့စစ်ကောင်စီနဲ့သူရဲ့အပေါင်းပါခရိုနီတွေရဲ့သဘောထားတော့ရှင်းတာပဲဟိုဘသူတည်တည်ငတိမာပြီးတာပဲပေါ့နော်ငါတို့အတွက်ငါတို့ချန်နယ်လုပ်လို့ရတယ်ငါတို့အချိုးစစ်ဝါတယ်လုပ်ချန်နယ်လုပ်ရတယ်နေရာတွေရှင်းရင်ပြီးတာပဲဆိုတဲ့သဘောထားတော့ရှင်းနေတယ်ပေါ့နော်ဟိုဒီသဘောထားရှိတယ်တော်တော်လေးပဲပေါ့နော်ဟိုတခုရှိတာကတော့ဟိုကျွန်တော်တို့ဒီအဲခန္ဓာကိုယ်တခုမှာပေါ့နော်ကျွန်တော်တို့ဒီအထောက်ပါတော့ကျွန်တော်အုံနောက်ကအရေးကြီးဆုံးနှလုံးကအရေးကြီးဆုံးကျွန်တော်ခန္ဓာကိုယ်ရဲ့အလယ်မှာရှိတဲ့ကိုယ်ဝန်ခံတွေအရေးကြီးဆုံးဖြစ်တာပေါ့တော်တော်လေးပဲကျွန်တော်တနေရာမှာတော့သွေးထွက်လွန်နေလဲဆိုတော့ဒီအဲ့ဒီပြောကတည်သွားနိုင်တယ်ပေါ့နော်ဒါတော့ကျွန်တော်သူ့ရဲ့ဒီတော့တဲ့သွေးချိုးတွေပိတ်သွားတယ်ဆိုရင်ဒါဆိုလို့တို့ရှင်းသဖို့ရည်ရည်ဖို့ခက်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တို့ဖြတ်သွားနိုင်တဲ့အနေအထားမျိုးရှိတယ်ပေါ့ရှိတော့ဟိုကျွန်တော်စစ်ကောင်စီကကျွန်တော်ဘာတွေနဲ့ရည်ရည်နေလဲပေါ့နော်ကျွန်တော်တို့ဒီဘယ်ချက်တွေနဲ့တို့ရည်ရည်စီတဲ့အရာတွေပေါ့ဒါတော့ကျွန်တော်တို့ဒီအစည်းအဝေးကတစ်စုံလုံးကကျွန်တော်ဒီစဉ်းစားရမယ့်အနေအထားမျိုးရှိတယ်ပေါ့နော်ဒါဘာလို့လဲဆိုတော့ဒီစစ်ကောင်စီကဟိုရက်တီလို့မရတော့ဘူးဆိုရင်ဒါသူပြိုလဲသွားမှာပဲအဲ့တော့ရက်တီလို့ရအောင်ဘယ်ယာတွေကမဟာဗျူဟာစဉ်းစားတယ်ဘယ်ယာကကျွန်တော်တို့ဒီတောက်တယ်ပေါ့နော်အဲ့တော့ကျွန်တော်တနိုင်ငံလုံးတစ်စုံလုံးစဉ်းစားဖို့ဟိုတော့ကျွန်တော်တို့တာပေါ့မဟာဗျူဟာတကယ်တော့ဒီမှာတော့ကျွန်တော်အရေးကြီးတာတော့ဒီခုနပြောတဲ့ဒီအရေးကြီးတဲ့မျိုးပြတွေဟိုကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့အဲစဉ်းစားဆောင်ရွက်မလဲဆိုတဲ့ကိစ္စအရေးကြီးတယ်တော့သူအသေးနှလုံးနေရတယ်ပေါ့ဒါဘယ်လိုဝိုင်းရနိုင်မလဲဘယ်လိုဖိတ်ဆိုနိုင်မလဲဆိုတဲ့ကိစ္စရည်ကျွန်တော်တို့စဉ်းစားရရှိပါတယ်ဥပမာတစ်ခါလေးမှာလည်းကျွန်တော်ဒီဒီပေါ့နော်ဟိုစီရီးရဒီစံစားတဲ့ခါမှာလည်းရွှေနေတဲ့ချက်တွေလည်းအများကြီးရှိတယ်ပေါ့။ဥပမာဆိုကျွန်တော်တို့ဒီအဲစတင်ပြီးတော့ဒီနေမြေစောမှုလို့ရင်တော့ဒီရွှေနေတာပြည်သူ့ဆက်မှာပါပြီးပါတယ်။ယောက်ျားဆက်တွေနဲ့စတဲ့အချို့အချို့မကြီးစစ်ပွဲပုံစံတွေမှာဆိုရင်တော့ဒီခြေလက်ကိုကျွန်တော်တို့ဒီအဲစပြီးတော့ထိန်းသိမ်းတာတော့သဘောသဘောပဲကြားနေပြီးစပြီးဖြစ်ပါတယ်။ဒီမှာ PNN မှာဖြစ်ခဲ့တဲ့စစ်ပွဲတွေဝေကြည့်ကြည့်ပေါ့နော်။ကျွန်တော်ဒီရုပ်မှာဒီမော်စီတုံးတို့တိုက်ခဲ့တဲ့တိုက်ပွဲတွေဝေကြည့်ကြည့်ဆိုတော့ဒါတို့ခြေလက်ကိုအခြေပြုရတဲ့နေထိုင်မှုပဲဖြစ်ပါတယ်။ဒါလည်းဟိုသဘောသဘောပဲကြားနေပြီးစရဲ့ပြောရဖြစ်တယ်။အဲဒါမြန်မာနိုင်ငံတော့ဒီပေါ့နော်နည်းနည်းတော့ပို့ပြီးတော့ကျွန်တော်တို့ဒီအဲတို့ရတာလူကြီးရချင်းမယ်ဆိုရင်လည်းလက်ရှိပေါ့နော်ဒီ20တရာလောက်နေဆိုတော့ဟိုကျွန်တော်ခြေလက်မှာရှိတဲ့လူကြီးကတင်ဖို့ကအားရနေစေပဲဖြစ်တယ်ပေါ့နော်။တိုးတော်လည်းပဲဟိုမြို့ပြတွေမှာじゃပါအခုအားစားချက်ရှိတယ်။စီဝါရေးဒီတော်တော်များကဟိုမြို့ပြတွေမှာကျွန်တော်ဒီအခြေပြုတာပေါ့နော်။ဒီစီဝါရေးရှင်းတမ်းဖို့ကိစ္စတွေတော်တော်များကမြို့ပြတွေမှာပဲအခြေပြုနေဆိုရင်ဒီကားပြောဖြစ်တယ်။ဒါကြောင့်မလို့ဒီမြို့ပြတွေကိုထိချုံနိုင်ဖို့ဆိုတဲ့ကိစ္စလည်းဟိုအရေးပါတဲ့နေရာမှာရှိတယ်။တိုးတော်လည်းပဲမြို့ပြတို့တိုက်ပွဲတစ်ခုပေါ့ပေါ့ဖို့ဆိုတဲ့ကိစ္စရည်အများကြီးစဉ်းစားတယ်ပေါ့။သူမြင့်ရှစ်ကောင်စီလိုမျိုးကျွန်တော်ဒီအာရက်ဆက်တဲ့ပုံစံဒီတက်ဖွဲ့တက်ခိုက်တဲ့အခါမှာလည်းဟိုကျွန်တော်အများကြီးစဉ်းစားရရှိတယ်။ဘာလို့ဆိုတော့သူကမြို့တယ်နေတဲ့ပုံစံပြဖို့ဝင်လိုက်ရမျိုးပေါ့။ဟိုဒါဟိုဒါဟိုရက်ပတ်လာစစ်ပတ်လာဆိုလည်းခွဲခြားတယ်မှာပြပို့ဘူးပေါ့နော်။ကျွန်တော်တို့ဒါရက်ရက်ဆက်ဆက်လုပ်တာလို့ရည်ရရှိတယ်။အဲပြီးတော့ကျွန်တော်တို့ဒီသူတို့ရဲ့ကြီးပေါ့နော်ဟိုနေလာပေါင်းစုံတုံးတဲ့ပုံစံတွေဖြစ်တဲ့အခါမှာလည်းကျွန်တော်တို့အများကြီးစဉ်းစားတော့ဒီသူတွေဘယ်လောက်ထိအနေနဲ့အသွားနိုင်ကြလဲပေါ့။နောက်ဒါစီးရေးရင်မှချက်ကပါလေပေါ့နော်ကျွန်တော်တို့ဒါဆိုရင်ဘယ်အချိန်မှတိုက်တာကအကောင်းဆုံးဖြစ်နေပေါ့ပြီးတော့ဒီလက်လက်ခဲရန်ဆိုတဲ့ဒါမျိုးတွေတိတ်နေဆိုတော့တိုက်ပွဲတွေကခဲရန်တော့ရတယ်အများကြီးရှိတယ်ပေါ့နော်ကျွန်တော်လက်လက်ခဲရန်တော့ရတယ်အများကြီးရှိတယ်ဆိုတော့ဒါကတော့ကျွန်တော်တို့စီးရေးဆိုင်တက်ချက်ပုံဆိုတော့အပြည့်နဲ့ရှိတယ်ပေါ့နော်ကျွန်တော်စီးရေးတိုက်ခတ်တက်ခဲ့ပုံဆိုတော့တွက်ချက်မှုတွေမပါဘဲနဲ့မဟာဗျူဟာနဲ့ချစ်ဆက်တဲ့ညီမချက်တွေမပါဘဲနဲ့ဆောင်ရွက်လို့မရဘူးပေါ့နော်ကျွန်တော်ဒါအလို့သဘောစဉ်းစားပြီးလုပ်ရတဲ့အရာမဟုတ်ဘူးအများကြီးတော့ကျွန်တော်ဒီထက်ထက်စဉ်းစားပြီးတော့ဆောင်ရွက်မယ်အနေအထားတွေရှိတယ်အဲ့တော့အခုတော့ကျွန်တော်ကိုရေးကြည့်လာတာဒီအချိန်မှာရေးကြည့်လာကျွန်တော်ဒီကျစ်လက် data တွေမှာကျစ်လက်ဆိုမဲ့အခုဆိုတော့ဒါမြို့ငယ်ငယ်တွေရွာကြီးတွေထိကျွန်တော်စုမထားနိုင်တဲ့အနေအထားရှိပါတယ်နော်ရေးပါတဲ့လမ်းမတွေထိချုပ်ထားနိုင်တဲ့အနေအထားဖြစ်ပြီးဒီအားနဲ့စပြီးတော့ပေါ့စစ်ကောင်စီရဲ့အဓိကကျွန်တော်တို့အဲဒီရှင်သန်စီတဲ့အရာတွေပေါ့
တို့ရဲ့ဒီမှာမျိုးပြတွေကိုကျွန်တော်ပတ်ဝိုင်းဖို့ကိစ္စတွေတော့ကျွန်တော်ဒီပေါ်အရေးကြီးတဲ့နေရာတွေလွှမ်းမိုးနိုင်မှုကိစ္စတွေပေါ့မဟာဗျူဟာရနောက်တစ်ဆင့်ကိုတက်ရတော့မယ်ဒီခါမျိုးလည်းဖြစ်ပါတယ်။ဒါကြောင့်ဒီတစ်ခါမှာကျွန်တော်နေပြီးတော့ပတ်ဝိုင်းဖို့ကိစ္စတွေနောက်အရေးပါတဲ့အခြားသောဘာသာကျွန်တော်ဒီမျိုးပြဒီကိုကျွန်တော်ဒီကိုသိယူတာမျိုးပေါ့နော်မဘယ်လိုမျိုးစတင်ပြီးထိန်းချုပ်နိုင်အောင်လုပ်မလဲ။ပြီးတဲ့အခါမှာစီးရေးရအရေးပါတဲ့နေရာတွေကိုကျွန်တော်တို့ဘယ်လိုမျိုးတိကျဖို့ပြီးတော့ကောင်းမွန်တဲ့စုံစမ်းမှုဖြစ်အောင်လုပ်မလဲ။စစ်ကောင်စီရဲ့ရှန်တန်မှုတွေကိုကျွန်တော်တို့ပေါ့နော်ဒီဘယ်လိုမျိုးကျွန်တော်တို့ပိတ်ဆို့နိုင်အောင်လုပ်ချမလဲဆိုတဲ့ကိစ္စရက်ကိုစီးရေးရတော့အခြားသောဘာအနောက်ရှိမှာပြောခဲ့တဲ့ Bangkok ကိစ္စမျိုးတွေတော့အားလုံးနဲ့ကျွန်တော်ပေါင်းစပ်ပြီးတော့မဟာဗျူဟာတစ်ခုနဲ့အကောင့်တွေပေါ်သွားဖို့အရှိမဖြစ်ပါတဲ့။ဒါကြောင့်မို့လို့ကျွန်တော်များတို့နေပြီးတော့သူဆိုတဲ့ဟာမျိုးကလည်းနေပြီးတော့တကူလေးကိုပဲကျွန်တော်ရည်ညွှန်းတာမဟုတ်ဘူးနေပြီးတော့ပတ်ဝိုင်းပို့ရောအားလုံးဟန်ချက်ညီဘလို့လှူရှားကြမယ်ဆိုတော့မဟာဗျူဟာတရအနေနဲ့စဉ်းစားပြီးတော့အစီအစဉ်ဆောင်ရွက်နေတဲ့အနေအထားမျိုးဖြစ်ပါတယ်အဒီမှာကျွန်တော်အစွန်နှစ်ဖက်ကိုရှင်းပြီးတော့ပြောချက်ပါတယ်တကူကတော့ကျွန်တော်နေပြီးတော့မနက်ဖြန်တပတ်ခါမကြာခင်ကျွန်တော်လာအနေငယ်အတွက်မှာတခါတည်းတက်ပြီးတော့သိမ်းမယ်ဆိုတာမျိုးလည်းကျွန်တော်တို့ပြောနေတာမျိုးမဟုတ်ပါဘူးသို့တော်လည်းပဲရန်သူတီသူတို့ရဲ့ဘိုးအချက်ချာဖြစ်တဲ့နေပြီးတော့နေရာမျိုးတော့မှာပတ်ဝိုင်းခြင်းကိုခံထားရပြီဆိုရင်စစ်ကောင်စီရဲ့ဒီပေါ့နော်ကျွန်တော်တို့အဆိုင်ကိုတည်ထိုးခံရတာတကယ်တမ်းမလဲရင်တော့မှာတော်တော်လေးကျွန်တော်တို့ဒီလက်ပြူသွားစီတဲ့ကိစ္စမျိုးတွေဖြစ်မယ်အပြင်ကဒီစစ်ကောင်စီရဲ့အဓိကကျွန်တော်ဒီအတော်တော်တွေးကြောတွေကိုကျွန်တော်ဒီပိတ်ဆို့နိုင်တဲ့အားနဲ့အမြတ်တော့သူဟာပြိုလဲသွားဖို့လက်ပြူသွားဖို့ကျွန်တော်တို့ဒီအမြတ်ဆုံးဖြစ်လာနိုင်မယ်အနေအထားမျိုးဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်မလို့ကျွန်တော်တို့ကတချို့ကိစ္စရက်တွေမှာကျွန်တော်တစ်ချက်ထက်နဲ့ knock out လဲသွားပြပို့ပေးပါလေကျွန်တော်တို့အခုထိုးနေတဲ့ထိုးချက်တွေပေါ့နော်ကျွန်တော်တို့အခုဒီဆောင်ရွက်နေတဲ့ဆောင်ရွက်မှုတွေအားလုံးကစစ်ကောင်စီကိုပို့ပို့ပြီးတော့အထိနာလာစေတာရယ်အဲကျွန်တော်တို့အခုပြောနေတဲ့ဒီမျိုးပြတွေနော်ဒီပြတွေကိုပတ်ဝိုင်းမဲ့အစီအမံကိန်းတွေကဟိုဒီကေဒေါ်လာရေးအတွက်တော့ပေါ့နော်ကျွန်တော်တို့ဒီအဲတစ်ပိုင်းနဲ့တစ်ချီနဲ့ပြီးသွားစေပြပို့ပေးမယ်နောက်တစ်ဆင့်ကိုအများကြီးတိုးတက်သွားစေပြီးတော့စစ်ကောင်စီရဲ့ပြိုလဲမှုပေါ့နော်ကျွန်တော်အများဆုံးရောက်ရှိသွားစေမယ်တိုးတက်ဖို့တော့ဖြစ်လာမှာဖြစ်ပါတယ်ဗျာဒါကြောင့်မလို့ကျွန်တော်တို့ရှိမှပြောခဲ့တဲ့အစွမ်းနှစ်ဖက်ကိုပြောရအောင်မနက်ဖြန်တစ်ပတ်ခါနေပြီးတော့တက်တဲ့ဘုဆိုတဲ့ကျွန်တော်တို့ရွေးချယ်မျိုးကိုပြောနေတာမဟုတ်ပါဘူးဆိုတော့စိတ်ကူးရဆံပြီးပြောနေတာမဟုတ်ပါဘူးသို့တော့ကျွန်တော်တို့ရဲ့လက်ရှိရှိနေတဲ့အင်အားတွေလည်းစစ်ကောင်စီရဲ့အဓိကဆိုတော့ဒီမြို့တော်ဖြစ်တဲ့နေပြီးတော့ပါကျွန်တော်တို့ပတ်ဝိုင်းဖို့အတွက်လည်းကျွန်တော်တို့မှာအားအင်ရှိနေဆိုတော့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီးဟိုနောက်ဆုံးကျွန်တော်တို့ဒီမေခွန်းအနေနဲ့ပေါ့နော်ကျွန်တော်ဒီစကိုင်းမကွေးဘက်ကစကိုင်းမကွေးဘက်ကကျွန်တော်ဒီစီရေးပေါ့နော်စီရေးတိုးတက်မှုအခြေအနေတွေနဲ့ဒီနေမြေစုမမှုအနေထားတွေပေါ့နော်ဟိုဘယ်လိုမျိုးလေးရှိလဲဆိုတော့လေဆရာအနေနဲ့ဟိုလုံချုံရေးဟိုအရာပေါ့နော်လုံချုံရေးအရာကျွန်တော်တို့ပြောလို့ရမယ့်အပိုင်းတော့ပြောပြပါအောင်ဆရာကြီးဟုတ်ကဲ့ပါโอเคสกายบันเนี่ยปะทะไปเปลี่ยนนะมาก็เราอารมณ์เนี่ยติดพี่แล้วสกายก็เราโหญูญูปะเราไปโหแจนเราเนี่ยสวยดีทาแล้วเรามาเราတို့โหเราတို့ดิตัวเราเนี่ยเนาะดิสไนฐานะจุกดิที่ว่าลงจุกไม่ชื่อหรอกเราတို့โหคณะโหကျွန်တော်ဒီမှာတက်တော့7နဲ့ဖြစ်တာမျိုးတွေတော့နောက်ပြီးတော့တခြားပေါ့နော်ဒီကက်တိုက်ခိုက်မှုတွေဆိုတာလည်းဟိုတို့ရဲ့ဒီဌာနရုပ်တွေတော့မှအလုံးစုံမရှိတော့ဆိုတဲ့အနေအထားတွေမှာဟိုဂျုံနေရပြီဖြစ်တယ်ဆိုတော့ဟိုဇကိုင်းကတော့ကျွန်တော်တို့ရှေ့မှာပြောခဲ့သလိုတော့တကယ်ဟိုအရေးကြီးတဲ့ဟိုမျိုးကြီးတွေကိုပဲကျွန်တော်တို့မဟာပြောနဲ့ချိဆက်ပြီးတော့ဟိုရအောင်ဘယ်လိုယူကြမလဲဆိုတာပဲစဉ်းစားပါတော့ဒါလည်းကျွန်တော်ခုတော့အများကြီးတော့တွက်ချက်ပြီးတော့စဉ်းစားရမယ်ဆိုတဲ့အနေအထားမျိုးရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့ဒီဒေါ်လာရင်းဖွဲ့တွေရဲ့ဖွဲ့စည်းပုံတွေပေါ့နော်ပို့ပြီးတော့ digital တွေခိုင်ခိုင်မှာအခုတည်းပို့ပြီးအဖြစ်အောင်လုပ်နိုင်ဖို့ပေါ့ဒါတွေကျွန်တော်တို့ကိုစ조사ပြီးဆောင်ရွက်တဲ့အခြေအနေပေါ့ဒါတွေဖြစ်လာနေပြန်ကြံနေတယ်ပေါ့နော်လက်ကြံနေကျွန်တော်တို့ဒီစက္ကစရဲ့အခြေအနေတွေကိုအဲ့တော့ကျွန်တော်ဒီအပြီးသတ်နိုင်မယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်စောစောလေးပဲပေါ့နော်ကျွန်တော်ဒီဟိုမြို့ပြတွေအဲကျွန်တော်ဒီတိန်းယူရတဲ့အားမျိုးတွေနောက်တကယ်စတိုင်းဌာနချုပ်တွေကိုတိန်းယူရကြတော့အများကြီးလေ့ကျင့်မှုဖြစ်စေမှုအတွေ့အကြုံတွေအများကြီးလိုပါတယ်ဘောဆိုတော့ဟိုကျွန်တော်တို့ကဒီတစ်ခါတလေမှာကဟိုအပြောင်းလဲတွေလုပ်ဖို့လိုတယ်ကားလိုပေါ့နော်ကျွန်တော် gear change ရတယ်ဟိုကျွန်တော် gear 1နဲ့တစ်ချိန်လုံးမောင်းနေလို့မရဘူးအရှိန်တစ်ခုရရင် gear 2 pin 3 pin 4 5လို့ပြောကျွန်တော်စိမ့်သွားတာပဲရှိတယ်ပေါ့အဲ့တော့ဒါပေမဲ့တစ်ခါလေးမှကျွန်တော်ကဟိုဓာရီရလဲဟိုအပြောင်းလဲမှာလေတစ်ဆက်တစ်ဆက်မှာနည်းနည်းလေးဟိုအားယူရတယ်အချိန်ယူရတယ်နားလည်းမပြေယူရတယ်ဘာလို့လဲဆိုတော့ဟိုတစ်ခါလေးမှအောင်မြင်နေတဲ့အခါမှာအပြောင်းလဲရပုတ်ခက်တယ်ဟိုအောင်မြင်နေတဲ့အချိန်မှာကျွန်တော်က gear 1ကြီးနဲ့မောင်းတယ်ပေါ့နော်စထွက်ရတော့ gear number 4နဲ့ mouse 5နဲ့မောင်းတော့မရဘူး1နဲ့ပဲမောင်းရတယ်ပေါ့နော်ဟိုကကားလို့ပြောရတော့ဒါပေမဲ့1နဲ့အချိန်ရသွားရင်ချိန်ရတယ်အငါရှင်းမှာ1နဲ့မောင်းခဲ့တာပဲဘာလို့ကိုချေရပါတယ်ဆိုရင်ဟိုကျွန်တော်အချိန်မှန်သွားရင်ကတော့ကားတော့ပြောဟိတပ်ပြီးတော့ဘာသာတက်သွားနိုင်တယ်ပေါ့နော်အနေထားပြောဆိုအဲ့တော့ကျွန်တော်တို့ကအပြောင်းလဲလုပ်ရတယ်ဆိုတာကဟိုဘောတော့မအောင်မြင်တဲ့အချိန်ထုံးမှာတော့အောင်ကြောင်းလဲတော့ပြောရှင်းလဲနေတယ်ပေါ့နော်အောင်မြင်နေတဲ့အချိန်မှာကျတော့ကျွန်တော်တို့တွေတောက်ချားစစ်တွေတိုက်နေတာပဲတော့ကျွန်တော်စက်ကောင်စီကိုအထိနာအောင်ထုတ်တာပဲဘာလို့ဒီခုတည်းပို့ပြီးတော့ super ပေါ့လေအဲ့မှာဘုတ်လုံးပါလေကျွန်တော်တက်တက်နဲ့ခိုင်းနေရှင်နိုင်အောင်တိုက်နေတာပဲဆိုတော့အယူဆမျိုးတွေရှိကြတယ်ပေါ့နော်ပြည်သူတွေပါလဲရှိကြတယ်နောက်တချို့ကျွန်တော်တို့ဟိုတွေးကြုံနေနေသေးတယ်တော့ရဲဘော်တွေပါလေရှိကြတယ်ပေါ့ဒါကကျွန်တော်တို့ဟိုအကောင်လုံးမိုက်လို့ကျွန်တော်ဆိုလိုတာပေါ့ပေါ့ဒါပေမဲ့တော့မှန်တယ်မှာတော့မှန်တဲ့ခါမှာတည်းအကောင်လုံးမိုက်အောင်တော့တကယ်လို့တော့ခက်တယ်ပေါ့တော့အကောင်တော့နားလည်းကြီးစောတယ်အပိုင်းတွေဘာလို့လဲဆိုတော့ဟိုကျွန်တော်ကြောက်ချားစင်ပါကဟိုကျွန်တော်ဒူက10ခန်းတည်တည်ပဲပြီးတော့ကျွန်တော်ကိုကကြောက်ချားနဲ့တိုက်တာဖြစ်တယ်လျှင်မြန်မှုပေါ်မှာပဲခြေခံတယ်ပြီးတော့ဒီရန်သူရဲ့အားနည်းတဲ့ကျွန်တော်ဒီအနေအထားမျိုးပေါ့နော်ကျွန်တော်တို့ဒီနေ့မှာကျွန်တော်ဝင်ရောက်ပြီးတိုက်ခိုက်တယ်ကိုယ့်ရဲ့နေမြေစုံမှုရပြီးသားနေရာတွေမှာတိုက်ခိုက်တယ်ပြီးတော့နေမြေကိုက
အကျွမ်းနဲ့ရန်သူရဲ့ကျွန်တော်ရန်သူမိုင်းဆွဲလိုက်မယ်အဲဒါမှမဟုတ်ကျွန်တော်ဒီဘောနော်လက်နဲ့ပြောပါဘော RPG လိုဟာမျိုးလက်နဲ့ဒီကုကုလိုဟာမျိုးနဲ့ပေါ့နော်ဟိုပစ်လိုက်မယ်ဒါမှမဟုတ် drone နဲ့တိုက်ခိုင်းလိုက်မယ်ဆိုတာမျိုးကကြတော့အဒါကဟိုကျွန်တော်တို့ကဒီကိုယ့်ရဲ့နေပြည်တော်ကျွမ်းဝင်နေနေပြည်တော်ကိုဝင်လာတဲ့ခါမှာပျောက်ကြားစစ်ပေါ်တယ်ကိုယ်တိုက်တာဟိုတကယ်လည်းတော့ဝင်နေဒါလည်းဘယ်တော့မှဖြောက်ဖြက်ပြန်မယ်မဟုတ်ဒီစေးပြူကကျွန်တော်တို့မှားတာမဟုတ်ဒါအင်မတန်မှန်ကန်တဲ့ပြူပါဖြစ်လို့ရှင်းမှာလောက်ခဲ့တဲ့ရဲဘော်တွေရဲ့လောက်ရဲ့ကအင်မတန်မှန်တာဖြစ်တယ်ဒါပေမဲ့ဥမာကျွန်တော်တို့မြို့ကြီးတစ်မြို့သိမ်းမယ်ဆိုရင်ကြတော့ AR-40 တဲ့ကျွန်တော်တိုက်လို့မရတော့ကျွန်တော်တို့ကအဲအောင်ထောင်ထဲချပြီးတော့ကျွန်တော်တို့တိုက်ဖို့လိုလာတယ်။အဲဒီကောင်မှကျွန်တော်အမေရအောင်မတူတော့လို့တပတ်ကဘယ်ဘက်ကပြစ်ထားမှလဲ။အဲဒီမှာဘသူကနေပြေးတက်မှလဲ။အဲဒီမှာတနေ့ကြီးကဘလို့ပြစ်မှလဲ။ဘသူရဲ့အမေကိုဘလို့နားထောင်မှလဲဆိုတာကကျွန်တော်ကပြစ်ပြီးရင်ပြစ်လို့ပြောတဲ့ပုံစံလုံးနဲ့ကျွန်တော်တို့ကမတူတော့ဘူး။အဲဒီကျတော့ကျွန်တော်ပြေးချက်မှုတွေလည်းအများကြီးလိုတယ်။ပြင်ဆင်မှုတွေလည်းအများကြီးလိုတယ်။အမိန်နာခံမှုတွေလည်းအများကြီးလိုတယ်ပေါ့နော်။စစ်ကြောထွက်တဲ့ပုံစံတွေကဆာမတူတော့ဘူးပေါ့နော်။အဲတော့ကျွန်တော်တို့တွေဟိုတရက်တစ်ပွဲအများကြီးနဲ့တိုက်ခိုက်ဖို့ကြတော့တချို့တရက်နဲ့တော့အစီအစဉ်ဖြစ်နေပြီ။ဘာတချို့တရင်တက်ဖွဲ့တွေကလေ့ကျင့်ပေးဖို့လိုသေးတယ်အတွေ့အကြုံလိုသေးတယ်အဲကြတော့ကျွန်တော်တို့ကတော့ဟိုတချို့ကလည်းပြောမှာပေါ့ဟာကျွန်တော်တို့ဒီတရင်တွေထုတ်ခဲ့ရင်ဒါတရင်တွေအများကြီးပါတာပဲဆိုတာဒါပေမဲ့အဲ့ဒါတွေကဒါထုံထုံအင်အားနဲ့တောတာမျိုးတွေတကယ်တရင်တော့တစ်ခုလုံးမှရှိတဲ့အင်အားအပြည့်နဲ့မအင်အားတစ်ဖောင်တော့တိုက်ဖို့ဆိုကျွန်တော်တို့မတော်တော့ပေါ့ကျွန်တော်တို့ညီလိုခင်တဲ့ဟိုကျွန်တော်တို့ဒီတရင်မှုတွေပါနေတယ်ပြောရတယ်ပြောတယ်ငါဒီလိုဟိုပေါ့နော်အကုန်လုံးနဲ့ဟိုဆွေးနေခါမှာဘလောက်အများဆုံးနဲ့တိုက်ခဲ့မှုလဲဆိုတချို့ကလည်းပြောကျွန်တော်40လောက်ပဲမဲလောက်တိုက်ခဲ့မှုလဲပေါ့ကျွန်တော်ကြောက်ကြမှုဆိုပြီးတိုက်တာအဲ့ဒါဆိုဟိုဘီလူ400နဲ့တိုက်မယ်ဆိုရင်ဘယ်လိုတိုက်ချမှာလဲပေါ့အဲ့ဒါဆိုတော့နည်းနည်းပြန်စမ်းစားရအောင်အတို့ရဲ့အတွေ့အကြုံတရားမှုတွေကတော့ထပ်ပြီးတော့ပေးဖို့လိုတာအဲ့ဒါဆိုပေါ့ပြီးတော့စစ်ကြောဘယ်လိုထွက်မလဲတိုက်တယ်ပြစ်တယ်တိုက်တယ်ဘယ်လိုကျွန်တော်တို့လုပ်မလဲတော့ပြစ်အားကြီးရှိတဲ့အနေထားနဲ့တခြားသူတွေရဲ့ရွေးတဲ့ဟာကိုဘယ်လိုတိုင်ပင်ကတိုက်အောင်လုပ်မလဲစတဲ့ကြကျွန်တော်ဖြည့်ချက်မှုတရားမှုတွေအများကြီးလိုတယ်ပြီးတော့ကျွန်တော်တို့အတွေ့အကြုံတွေအများကြီးလိုတယ်ပြီးရင် command ရဲ့သဘောနဲ့ဒီစုပေါင်းတိုက်တဲ့သဘောတွေအသားချဖို့လည်းအများကြီးလိုတယ်ပေါ့ဒါအဲ့ကျတော့ကျွန်တော်တို့ကအများကြီးကျွန်တော်တို့ပြင်ဆင်နေရတဲ့အခါမှာရှိပါတယ်ဒါပေမဲ့ဒါတွေကလည်းဟိုတိုးတက်မှုမရှိဘူးရှိနေပါတယ်ဒါပေမဲ့ကျွန်တော်ဆက်လုပ်ဖို့တော့တနေ့တော့ကြံ့မယ်။ဒါတွေအားကောင်းလာတဲ့ပြန်ခုနပြောတဲ့ရုပ်ပြတိုက်ပွဲတွေပြီးတော့ရန်သူရဲ့ပေါ့နော်တကယ်လက်ချင်အမာဆုံးဆိုတဲ့ခံတပ်တွေကိုကျွန်တော်တို့ဖြိုးနိုင်တဲ့အနေထားမျိုးတွေကျွန်တော်ရှိလာမယ်။အဲပြီးရင်ကျွန်တော်တို့ကဒီခံလက်နဲ့လိုအပ်ချက်ကလည်းပိုများလာမယ်။တကယ်တိုက်ပွဲတွေကျွန်တော်တို့ဒီကြောက်ကြားနဲ့မတူတော့ပြီးတော့ကျွန်တော်ဒီဟာတွေကိုကျွန်တော်တို့အချိုးရှိရှိအသုံးချနိုင်မှုတွေလည်းလိုလာတယ်ပေါ့နော်။ဒါတွေကိုတော့မှဆောင်ရွက်ရတာဖြစ်တဲ့အနေထားမျိုးဖြစ်တော့အဒီဟာတွေကျွန်တော်တို့ဒီဆောက်မှုတွေလုပ်နေတယ်။ဒီဆောက်မှုရဲ့သဘောတဘာဝကိုလည်းကျွန်တော်တို့ပြည်သူတွေလည်းရဲဘော်တွေကတားတယ်အောင်လည်းကျွန်တော်တို့အကျိုးစားပြီးတော့ကျွန်တော်ဒီရှင်းလင်းပြီးတော့ပြောကြားနေတယ်။ဒါနားလည်းပုံနဲ့တိုးတက်လာတာလည်းတွေ့ရပါတယ်။ဒီမှာလည်းကျွန်တော်ဒါတွေကိုကျွန်တော်ပို့ပြီးနားလည်အောင်ကျွန်တော်အနေနဲ့ရှင်းလင်းပြောကြားတာဖြစ်တယ်။ဒါတွေဆောင်ရွက်နိုင်ပြီဆိုရင်တော့ခုနစကိုင်းတိုင်းထဲမှာရှိတဲ့ကြံနေတဲ့ရန်သူရဲ့ကျွန်တော်ဒီအမာခံခံစစ်တွေကိုကျွန်တော်တို့ဖြိုးနိုင်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့နည်းနည်းပဲကျန်တော့ရဆိုပဲအမာဆုံးနေရာတွေကျန်နေတာဖြစ်တော့ကြတော့ပေါ့နော်ကျွန်တော်တို့နည်းနည်းတော့ကျွန်တော်ပို့ပြီးတော့အားဆိုင်ရမယ်ဆိုတဲ့အနေထားမျိုးရှိတယ်ပို့ပြီးတော့ကြိုးစားရမယ်ဆိုတဲ့အနေထားမျိုးရှိမယ်ဒါပေမဲ့တော့လုံနိုင်တယ်ဆိုကျွန်တော်ယုံကြည်ချက်ရှိတယ်ဆိုတော့ကျွန်တော်အားယူရမယ်ကျွန်တော်တို့အပြေချပြင်ဆင်ရမယ်ဆိုတဲ့အနေထားမျိုးမှာရှိပါတယ်နောက်မကွေးနဲ့ပတ်သက်ပြီးပြောရရင်တော့မကွေးဘက်မှာလည်းကျွန်တော်အရာမြင့်ရဲ့အနောက်ဘက်ခြံတော်ဘက်များမှာစုံမှုရနိုင်ဆိုတော့လည်းပြည်သူတွေအားလုံးကျွန်တော်တို့ဒီအဲတရှိတီဖြစ်မယ်လို့ကျွန်တော်တို့ထင်ပါတယ်ဒီမှာလည်းကျွန်တော်ခုနရှေ့မှာပြောခဲ့ကြတော့ဇကိုင်းလိုမျိုးပို့ဖို့ကောင်းမွန်တဲ့စုဖွဲ့မှုတွေအဲကျွန်တော်ပို့မှုပြီးတော့ပါနော်ကျွန်တော်ဒီကောင်းမွန်တဲ့တိုက်ခိုက်နိုင်စွာအားတွေဖြစ်အောင်ကျွန်တော်ကြိုးပမ်းပြီးတော့ sorry ရမယ်ဆိုတဲ့အနေအထားမျိုးတွေရှိပါနေဗျာအခုလိုတိုးတက်လာရတဲ့ဆိုတော့ဗျာဒီတောင်ပိုင်းရောမြောက်ပိုင်းရောတိုးတက်တယ်ဆိုတော့မဟာမိတ်တွေရဲ့ကျွန်တော်ဒီတွင်ပြင်ပြသမှုတွေပါတာဖြစ်တယ်ဗောနော်ဒါဒီတို့ရဲ့ဒီကုနီဆောင်ရဲ့ပြည်မှုတွေပါတာဖြစ်တော့ဒါတွေလည်းကျွန်တော်အကောင်းကောင်းနဲ့ဆက်ပြီးရှေ့ဆက်နိုင်တာလည်းအမြဲဗောနော်ကျွန်တော်တို့ပို့ပြီးတော့လည်းကျွန်တော်ဒီစီရေးအချိန်တွေပို့ပြီးတော့တိုးတက်လာပြီဆိုတဲ့အနေအထားမျိုးမှာရှိတယ်ဆိုတဲ့အကြောင်းလေးပြောကြားလို့ဗျာဒါတော့ချုပ်ပြောရရင်တော့ဇကိုင်းရဲ့ကျွန်တော်မကွေးရပါဆိုရင်တော့ဇကိုင်းတိုင်းတော့တိုင်းလုံးလေးပါပါဆုံးမထားနိုင်ပါဘီကြံနေတဲ့ရန်သူရဲ့အမာဆုံးနေရာတွေကျွန်တော်တိုက်ခိုက်နိုင်ဖို့အတွက်လည်းကျွန်တော်ပြင်ဆင်မှုတွေလုပ်နေတယ်ဒီအတွက်ကကျွန်တော်လက်နက်ခဲယံတော့ကျွန်တော်တို့စုဖွဲ့မှုလေ့ကျင့်မှုကျွန်တော်ကွန်မန်ဒါကိုအောက်မှာတိုက်ခိုက်နိုင်မှုဒါတွေကိုကျွန်တော်တို့မြင့်နေရပါတယ်အတိုင်းအတာတစ်ခုထိတွုံးမြင့်နိုင်ပြီဖြစ်တော့ဆက်လက်ကြံနေတဲ့အဖွဲ့တွေလည်းကျွန်တော်တွုံးမြင့်နိုင်ပြီကျွန်တော်ကြိုးပမ်းဆောင်ရွက်နေပါတယ်မကွေးရတော့ကျွန်တော်ဒီအရာမြင့်နောက်ဖက်ချမ်းမှာတော့တော်တော်အားကောင်းနေလို့ပြောရရတယ်အရှိတ်ဖက်ချမ်းကိုတော့ဆက်လက်ကြိုးစားအောင်ဆွေးနွေးထားပြီးရှိပြီးတော့ကျွန်တော်ကြိုးစားပြီးတော့ဆောင်ရွက်နေပါတယ်ကျွန်တော်တို့တနိုင်ငံတို့ပါကျွန်တော်တို့ဒီဘောနော့စစ်ကောင်စီရဲ့ဒီကျွန်တော်တို့ဒီထိ ंछ ုံမှုတွေအောက်ကနေလွတ်မြောက်နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်ခင်ဗျာဟုတ်ကဲ့โอเคပါဆရာကြီးကျွန်တော်တို့ဒီသခိုင်းနဲ့မကွေးရတော့ပေါ့နော်ကျွန်တော်တို့တို့ရဲ့ဒီအမာခံအမာဆုံးနေရာတွေဖြစ်တဲ့နေရာအချို့ပဲကျွန်တော်ကကြံတော့တယ်အဲသခိုင်းတိုင်းဆိုရင်ကျွန်တော်တို့ဒိုင်းလုံးနီးပါကျွန်တော်တို့တော်လိုင်းအင်အားစုတွေကစုံမထားနိုင်ပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါတွေလည်းပြည်ပြည်ကောင်းကောင်းသိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီအမာဆုံးတို့ရဲ့အမာဆုံးနေရာတွေဖြစ်တဲ့နေရာတွေကိုကျွန်တော်တို့ဟိုတိမ့်ပိုက်ဖို့ထိုးစစ်ဆင်နိုင်ဖို့ဆိုရင်ကျွန်တော်တို့ဘက်မှာလည်းတို့ထပ်ပို့ပြီးတော့ဒီအားကောင်းတဲ့စုဖွဲ့မှုတွေချစ်လက်မှုတွေလက်နက်ခဲယံတွေကျွန်တော်အများကြီးပြုပြင်ပြင်ဆင်ဖို့လိုအပ်ပါတယ်ဒါမှသာလင်ကျွန်တော်တို့ဟိုလိုချင်တဲ့ဒီကျွန်တော်တို့သွားပြီးတိုက်ခိုက်မဲ့ထိုးစစ်ဆင်မဲ့အမာဆုံးနေရာကိုကျွန်တော်တို့ဖြိုဖျက်နိုင်မှာဖြစ်ပါတယ်ပေါ့နော်။ဒါကြောင့်မလို့လေဒီမြေပြင်ရဲဘော်အနေနဲ့လည်းကျွန်တော်တို့အရင်တုန်းကလိုမျိုးကျွန်တော်တို့ဒီတိုက်ရင်တင်ပုံစံပုတ်တော့ပြီးနေကျွန်တော်တို့အရင်ဆုံးပို့ကိုလေ့ကျင့်တင်ကြားမှုပြေအောင်ကျွန်တော်တို့အရင်ဆုံးလုပ်တယ်။ပြီးတော့မှကျွန်တော်တို့ဒီဟိုတိုက်ပွဲတွေကျွန်တော်တို့ဟိုထဲထဲဝင်ပြီးတော့တိုက်ခတ်တာကိုတွေ့လာခဲ့ရတယ်ပေါ့နော်။ဒါကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့စကိုင်းတိုင်းကောင်းမကွေးတိုင်းကောင်းကတော်လိုင်းကဘယ်လောက်ထိအားကောင်းနေပြီလဲဆိုတော့ကျွန်တော်ဒီသတိအတိပဲဖြစ်မှာပါ။ဒါကြောင့်မလို့ပြည်သူတွေအနေနဲ့ဒီဆက်လက်ပြီးတော့ပေါ့နော်။ဟိုဒီပို့ပြီးတော့အ
အားကောင်းလာအောင်ပို့ပြီးတော့နေမယ့်စုံမှုအားတွေကောင်းလာအောင်တော်လိုင်းတစ်ဖက်တွေကိုကျွန်တော်တို့အရင်ကထပ်ပို့ပြီးတော့ပြည့်ပြည့်ဝဝကူညီပေးကြဖို့ကျွန်တော်အနေနဲ့ဟိုတိုက်တွန်းပြောဆိုအပ်ပါတယ်ဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ကဲ့ဆရာကြီးဆရာကြီးခုလိုအချိန်ပေးပြီးတော့ဒီလာရောက်ဖြစ်ကြပေးတဲ့အတွက်ပေါ့နော်ပြည်သူတွေကိုစားကျွန်တော်ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ဆရာကြီးဟိုနောက်လာဒီမှာလဲဆရာတို့အနေနဲ့လဲဟိုဆက်လက်ပြီးတော့ဒီလိုမျိုးဟိုစီဇန်နေမှာဆရာတို့အနေနဲ့ဟိုကူအောင်ပါဝင်ပေးပါလို့လဲကျွန်တော်အနေနဲ့မေတ္တာခံအပ်ပါတယ်ဆရာကြီးကျေးဇူးပါဆရာကြီးโอเคป่ะตลอดเนี่ยเลยเจซุติดมาเลยครับอะคุณโหลพิจารณาคืนยาได้ด้วยเลยซีซั่นเบสดิอารมณ์โหลเจซุติดมาเลยพี่เราจะดอลลาร์ยี่มาปาวินในเยบอร์ดิวิดีโอดิเราจะเราเนี่ยที่มหาเมฆอตายซาละนักการดอลลาร์ยี่อพเวซีดิเราจะเราเนี่ยที่ว่าดอลลาร์ยี่ในเยสายเอียสุดิอารมณ์อารมณ์เวดูเวเจซุติดเนี่ยพอจะเอาไปจัดไว้ครับโอเคเจซุติดมาครับนะ